မင်္ဂလာမနက်ခင်ဗျာရှင်ခချင်း FM မြန်မာဘာသာရေဒီယိုအစီအစဉ်ကနေကြိုဆိုပါရစေ။ခချင်း FM ပရိသတ်များနဲ့ဂရင်းနီပြည်သူပြည်သားများအားလုံးဘင်းကင်းလုံခြုံပြီးကိုစိတ်ကျန်းမာချမ်းသာခြင်းနဲ့အတူလူအင်ဆန္ဒတွေပြေဝါကြပါစေလို့ခချင်း FM အဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရစေ။2024ခုနှစ်ဩဂုတ်လ23ရက်တောက်ကြနေ့မနေ့ပိုင်းခချင်း FM မြန်မာဘာသာရေဒီယိုအစီအစဉ်ကိုပြန်လည်စတင်ပေးနေပါပြီ။ဒီကနေ့သတင်းအစီအစဉ်တွေကိုကျမမွန်ညားမာကတင်ဆက်ပေးပါမယ်။ဒီကနေ့မှာတော့သတင်းတွေထဲကဖားဆောင်မြို့နယ်မော်ချီဒေသမှာမိုးသည်ထန်စွာရွာသွန်းပြီးမြေပြိုမှုဖြစ်ခဲ့တာကြောင့်လူသူဦးသေဆုံးခဲ့ပါတယ်။ဖဲခုံမြို့နယ်ထဲကကယောချေးရွာမှာရှိတဲ့ဆစ်ဆောင်တွေဆန်ရိတ်ခါပြက်လက်ပြီးအကူအညီတွေလိုအပ်နေပါတယ်။စားတဲ့သတင်းတွေအပါအဝင်ဒေသအတွင်းသတင်းတွေနဲ့နေအိမ်တွေနဲ့တောတောင်တွေမှာစာတင်နေကြတဲ့ဒီမွန်ဆိုကကျောင်းသူကျောင်းသားတွေရဲ့အကြောင်းကိုကြားကြရမှာပါ။အဲဒီနောက်မှာတော့စစ်ကြောင်းအလပြင်းဆိုင်ပိုင်ရှင်ဖြစ်လာဖို့လက်လွတ်ခဲ့ရသူမော်ထေးမြာဆိုတဲ့ဆောင်းပါးနဲ့အတူဂရင်းနီဒေတာသွေးတည်ခြင်းတွေနဲ့ view အင်နိုင်ငံတကာသတင်းတွေကိုဆက်လက်နာဆင်ရဖို့ရှိပါတယ်။ဒီကနေ့ရဲ့တင်အစီအစဉ်တွေကိုကျွန်မနဲ့အတူမော်ဆင်းမြာထွေတို့ကတင်ဆက်ပေးပါမယ်။ဂရင်းနီပြည်နယ်ထိဆက်နေတဲ့ဖဲခုံမြို့နယ်ထဲကကယောကျေးရွာတွေမှာရှိနေတဲ့စစ်ရှောက်ပြည်သူတွေဟာဆန်ရဲခါပြက်လက်မှုတွေနဲ့ကြုံတွေ့နေကြရပြီးအကူအညီတွေလိုအပ်နေကြတယ်လို့စစ်ရှောက်ကွင်ရှင်ဆောင်ရွက်သူတွေစီကနေသိရပါဗျ။အဆိုပါကယောလူမျိုးစုကျေးရွာတွေဟာရှမ်းပြည်ဖဲခုံမြို့နယ်ထဲမှာတည်ရှိနေပြီးအလူရှင်တွေလာရောက်ကွင်ရှင်တာမျိုးတွေမရှိသေးဘူးလို့စစ်ရှောက်အရေးကွင်ရှင်ဆောင်ရွက်ပေးနေတဲ့ထူးမြတ်မာဒိုနေရှားအဖွဲ့ဝင်မျိုးသားတူကကလျာဝတီထိုင်းကိုပြောပါဗျ။အဘကဒီအလှူရှင်လဲအရောက်ပေါက်တော်တော်လေးကိုနဲတယ်။နဲတော်တော်နဲတာမဟုတ်ဟိုချစ်ကိုမရှိတာပေါ့နော်။အဲ့တော့ဆန်ကြီးကပြက်လက်မှုအပိုင်းရှိတယ်။တချို့ဆိုရင်အော်မျက်နှာငယ်လေးနဲဟိုတနေ့ရဆိုရင်ကျွန်တော်တို့ဒီငုံယူပြီးတော့နေပြီးတော့အာအဲ့လိုမျိုးပေါ့ဟိုဆန်ကြီးကလာတောင်းတဲ့အနေထားတွေရှိတယ်ခင်ဗျ။အဲ့လိုမျိုးပေါ့မျက်ရည်လေးကျပြီးတော့ဆိုတော့တို့ကဘယ်လိုပြန်လောက်ရလဲဆိုတော့လက်ရှိဆန်ပြက်နေတဲ့အနေထားတစ်ခုမှာရွာသားရှင်နေပြန်ပြီးတော့ချိစားတယ်ပေါ့နော်။ဥမာတိနံနေပေါ်တဲ့အခါဖလာရီပေါ်တဲ့အခါစပားပေါ်တဲ့အခါမှာကျွန်တော်လှုပ်အားအနေနဲ့ပြန်ပြီးတော့ပြန်လှုပ်ပေးမယ်ပေါ့နော်ဒီလိုပုံစံမျိုးလေးနဲ့ပြန်ပြီးတော့ဟိုဥစားတော့ပျော်ပြီးတော့ချိစားတယ်ပေါ့နော်ဆစ်လျှောက်ပြည်သူတွေဟာစာဝတ်နေရဲ့အတွက်ချင်းကစားတောင်းနေကြရတာကြောင့်လူဒန်းလူတဲ့အလူရှင်တွေအနေနဲ့ထူးမြတ်မာဒိုနေရှားလူမှုကွန်ရက်စာမျက်နှာကနေလာရောက်ချိတ်ဆက်လူဒန်းနိုင်ကြောင်းကိုလည်းပြောဆိုထားပါတယ်ဝေးလံခံပြတဲ့နေရာဖြစ်တာကြောင့်အလူရှင်တွေအနေနဲ့ဦးစားပေးလာရလူဓာတ်ပေးကြဖို့ကိုလည်းစစ်လျှောက်ပြည်သူတွေတောင်းဆိုလာကြတယ်လို့သိရပါတယ်။ဒိုးလီ၊စာခေါ၊ပရေးပလိုနဲ့မာဆေးပလိုစားတဲ့ကြေးရွာတွေမှာစစ်လျှောက်နေကြတဲ့ကယောလူမျိုးစုစစ်လျှောက်တွေဟာဆန်ရိတ်ခါတွေအပြင်အခြားသောအခြေခံစားတောင်းကိုတွေလည်းလိုအပ်နေတယ်လို့သိရပါတယ်။အဆိုပါကြေးရွာ၄ခုမှာလာရောက်စစ်လျှောက်ကြတဲ့လူဦးရေဟာ900ဦးကျည်ရှိတယ်လို့သိရပါတယ်။ဖားဆောင်မြို့နယ်မော်ချီဒေသမှာဩဂုတ်လ23ရက်နေ့ညနေ2နာရီဝန်းကျင်ကမိုးသည်ထန်စွာရွာသွန်းပြီးမြေပြိုမှုဖြစ်ပွားခဲ့တာကြောင့်လူသေဆုံးမှုအပြင်နေအိမ်ပျက်စီးမှုရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ညောင်ပင်ရက်ွက်နဲ့လူခါလိုအောက်ချမ်းသာခေါ်ကွက်တဲ့ရက်ွက်မှာမြေပြိုမှုဖြစ်ပွားခဲ့တာပါ။မြေပြိုမှုကြောင့်ညောင်ပင်ရက်ွက်ကအသက်20နှစ်အရွယ်အမျိုးသားတဦးသေဆုံးခဲ့တယ်လို့မော်ချီဒေသခံတဦးကပြောပါတယ်။ညောင်ပင်တော့တည်တယ်ရောက်တည်သွားတယ်၄ယောက်မျောသွားတာ၃ယောက်ပြတ်လွတ်တယ်ပြီးတာမြန်သွားတော့ကွာလိုက်ပါတော့သူတို့ယုံယုံနဲ့လွတ်သွားတာ၃ယောက်၁ယောက်တော့မမီလိုက်ယုံလို့အဲလိုက်မျောပါတော့မှရှုပ်ပွက်တော့ကြောက်ခဲနဲ့ဖုံးတည်သွားတာအဲ့ဒီတေဆုံးသူဟာချောင်းရီနဲ့ပါလာတဲ့ခဲတွေကိုဆွဲယူရင်ဒေသအခေါ်မျောပုတ်ရင်တောင်ကျရီတွေနဲ့အတူမျောပါတေဆုံးခဲ့တာဖြစ်ပါတယ်တေဆုံးသူရဲ့အလောင်းကိုတော့ဖုံးသွားတဲ့မြေကြီးအောက်ကနေဆွဲထုတ်ခဲ့ရတယ်လို့ဆိုပါရယ်။ဒါအပြင်လူခါလူအောင်ချမ်းတခေါ်ကွက်တဲ့ရက်ကွက်မှာလည်းမြေပြိုတာကြောင့်ဒေသခံနေအိမ်ဆိုင်ခန်းကားနဲ့မြောင်းကျော်တံတားတွေလည်းပျက်စီးခဲ့ရပါတယ်။ပျက်စီးမှုအခြေအနေအသေးစိတ်ကိုတော့ကန္တရာဝတီထိုင်းအနေနဲ့အတည်ပြုအမေးမြန်းနေဆဲပဲဖြစ်ပါတယ်။တော့လောက်ကလုံးနဲ့ကွက်တဲ့သပွဲရောအဲ့ဒီချောင်းရောဘီနာအိမ်တော့တချို့ဆိုင်တွေဆိုပြိုတယ်လေ။ဒီပေါ်ရရှိတဲ့ဘာလို့ကြီးတာအကြီးလေးမိုးသားကြီးတော့တောင်ကြရင်များတယ်အဲဆိုင်ခန်းတွေလည်းပြက်ကုန်တယ်အခုနေ့ဇူလိုင်လအတွင်းမှာလည်းမိုးသည်ထန်စွာရွာသွန်းမှုကြောင့်မော်ချီတောင်ပေါ်ရက်ကွက်တစ်ခုမှာမြေပြိုမှုဖြစ်ပွားခဲ့ပေမဲ့လူအထိခိုက်မရှိခဲ့ဘူးလို့သိရပါတယ်မြ
ျိုးသားညီညွတ်ရေးအစိုးရ NUG လူသားချင်းစာနာထောက်ထားရေးနဲ့ဘေးအတရေဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနရဲ့ဩဂတ်လ23ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတွေမှာအနောက်ဘက်ကလေတွေတိုက်ခိုက်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာလည်းအနောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခိုက်လာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်ခြေနေမှာဘင်္ဂလားပင်လယ်အော်အလယ်ပိုင်းနဲ့ကပ်ပလီပင်လယ်ပြင်တွေမှာမုတ်တုံလင်းအားအသင့်အသင့်ရှိနိုင်ပြီးကျန်ဘင်္ဂလားပင်လယ်အော်မှာမုတ်တုံလင်းအားကောင်းနိုင်ပါတယ်။မိုးအခြေနေမှာရခိုင်ပြည်နယ်အေရဝတီတိုင်းပဲခူးတိုင်းရန်ကုန်တိုင်းကရင်ပြည်နယ်မွန်ပြည်နယ်ကရင်နီပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းတွေမှာနေရာအနှံ့ပြားရှမ်းပြည်နယ်အရှေ့မြောက်ပိုင်းစကိုင်းတိုင်းအထက်ပိုင်းတွေမှာနေရာဆိတ်ဆိတ်ကချင်ပြည်နယ်မှာနေရာကျဲကျဲနဲ့ကျန်ပြည်နယ်နဲ့တိုင်းတွေမှာနေရာကွက်ကြားမိုးရွာနိုင်ပါတယ်။မြမပင်လယ်ပြည်အခြေအနေမှာမြမကန်ယူတန်းတလျှောက်နဲ့ကန်လို့ပင်လယ်ပြည်တွေမှာလီဟာအနောက်အနောက်တောင်ဖက်ကနေတနိုင်10မိုင်ကနေ15မိုင်ခန့်ထိတိုက်ခိုက်နိုင်ပြီးလိုင်းအသင့်အသင့်ရှိနိုင်ပါတယ်။ဂရင်းနီပြည်ဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းကကျောင်းသားလေးတွေဟာနေအိမ်တွေနဲ့သောတောင်တွေထဲမှာစာသင်ခန်းတွေစောင့်ပြီးပညာသင်ကြားနေကြပါတယ်။စစ်ကောင်စီရဲ့လေကြောင်းရန်လက်နက်ကြီးရန်တွေကြောင့်ကြီးရွာစစ်ရှောင်းစခန်းကစာသင်ကျောင်းတွေမှာပညာသင်ကြားနိုင်ခြင်းမရှိသေးပါဘူး။အဲဒါဘာကြောက်လဲဆိုလို့ရှိရင်လုံခြုံရေးအရာပေါ့နော်။ဟိုခဏခဏလေးရင်လေးလာကြည့်ခါကျတော့ကျမတို့ကဟိုကလေးတွေလည်းကြောက်တယ်ကျမတို့ဆရာမတွေကလည်းကြောက်တယ်ပေါ့နော်မိဘတွေကလည်းအဲလုံချုံမှုရှိဘူးဆိုပြီးတော့မှသူများအိမ်မှာလိုက်ပြီးတော့မှအသိမ်းထိုင်တာပေါ့နော်ဟိုအဓိကတော့လုံချုံကြီးပေါ့နော်အရင်နှစ်ကတည်းကအဲ့ဒီအရင်နှစ်ဇန်နဝါရီလနောက်ပိုင်းပေါ့နော်အဲ့မှာကျမတို့အဲ့ကတည်းကစတယ်ဒါပေမဲ့အရင်တနေ့ကသူများအိမ်မှာပဲပြောမှဒီနေ့ခါကြတော့တိုးမှာပါပါဟိုရစာစာတင်ခန်းတွေဆောက်ပြီးတော့မှအဲ့ဒီတိုးမှာစာတင်ရချင်းဖြစ်တာပါလူနေအိမ်တွေမှာတင်ကြားနေရတဲ့စာတင်ခန်းတွေမှာတော့နေရာထိုင်ခင်းချင်းချက်တဲ့အခက်အခဲတွေရှိနေပါတယ်တိုးတောက်ထဲမှာစာတင်ခန်းဆောက်လုပ်ပြီးတင်ကြားနေတဲ့စာတင်ကျောင်းကိုသွားလာတဲ့အခါမှာလဲလမ်းပန်းဆက်သွယ်ရေးခက်ခဲတဲ့အကြောင်းကိုတာဝန်ခံအမျိုးသမီးကဆက်ပြောပါတယ်သွားလာရတာခက်ခဲတလူစာသင်ခန်းမှာဆိုလို့ရှိရင်ချင်းကောင်တွေဖြုတ်ကောင်တွေကြိုက်တော့ကလေးတွေညှိတာပေါ့နော်ဟိုအခက်ခဲတွေရှိတယ်ကလေးကိုမေးတိုင်းလဲလမ်းကိုပြီးတော့မှဟိုမျိုးစားချင်းကောင်ကြိုက်တာနောက်ပြီးတော့မှဟိုခုံတွေပေါ့နော်ဟိုစာသင်ခုံတွေစာသင်ခန်းကတိတ်အစိမ်းမပြေဘူးပေါ့နော်ဟိုမျိုးစားခုလိုလိုစေကဖြစ်တလူပဲဟိုစာသင်လို့ရအောင်ယုံပဲဟိုမျိုးစားစာသင်ခန်းတွေဆောက်ထားတယ်ပေါ့နော်ချင်းချင်းကြကြလည်းရှိတာပေါ့အဲ့ဒါနဲ့အခက်ခဲတော့အများကြီးပဲပေါ့ဝေးလေဝေးတာပဲအဲ့ရွာအပြင်မှာဆိုတော့ဝေးတယ်တချို့နေအိမ်မှာကကြတော့စာသင်ခန်းပြောရမှာသူများအိမ်ဆိုတော့ကလေးတွေကများတော့ချင်းကြတယ်လीနော်ဟိုပြီးတော့မှအိမ်ရှင်တွေ့လဲအခက်ခဲရှိမယ်တနေ့ဘာဖြစ်လဲဆိုရင်ကလေးကသူများအပိန်တွေဖြင့်လဲဖြစ်နိုင်တယ်ပေါ့နော်ဟိုမျိုးစားအသီးတွေခူးဆိုင်လဲခူးဆနိုင်တယ်အင်ရှင်တွေ့လဲဟိုအခက်ခဲရှိမှာပဲဆက်ဆံမှလို့လဲဟိုအင်ရှင်ကိုအားနာတာပေါ့နော်အဲ့လိုမျိုးရှိတယ်ဒီမော့ဆိုအနောက်ဖက်ချန်ကစာတင်ကျောင်းတွေရဲ့90ရာခိုင်နှုန်းဟာပုံမှန်စာတင်ကျောင်းဆောင်တွေမှာတင်ကြားရတာမဟုတ်ပဲသောတောင်တွေထဲဒါမှမဟုတ်ရင်လူနေအိမ်တွေမှာစာတင်ကြားနေကြရတယ်လို့ဒီမော့ဆိုပညာရေးဘုတ်အဖွဲ့ဝေတွေရဲ့မှတ်တမ်းအရာသိရပါတယ်လူအားချက်လူအားချက်ဆိုရင်အခုလောလောဆယ်တော့ကျောင်းတွေကအဲစီဘီရှောင်းကော်မတီတို့လည်းကူတာပေါ့နော်သူတို့ဟိုဒီများအိမ်မှာလိုက်တင်နေဆိုတော့အင်တာကလည်းတတဆောက်ရတာပေါ့နော်ဟိုအင်တာခွဲတွေသူတို့ပြီးတယ်အမဲရေဘုံရေခွဲဒါကမိဘတွေကူတာပေါ့နော်နည်းနည်းပပပြီးတယ်အဲ့မဲ့လူတည်တဲ့ဟိုစာသင်ခန်းတွေတအားချင်းကြတော့ကျမတို့စာသင်ခန်းတွေထပ်လူချင်းနေပေါ့နော်ဟိုမိုးကဖြစ်ဖြစ်သူ့မိုးဖြစ်ဖြစ်ပေါ့နော်ထပ်ရမယ်ဆိုလို့ရှိရင်တော့ကျမတို့ကြောင်းထပ်ချက်ချင်းနေပေါ့နော်တူထဲမှာတူထဲမှာအင်းပြီးတော့မှဟိုကလေးတွေလည်းစာဟိုခုလောလောဆယ်တော့လုံလောက်မှုတိတ်မရှိသေးဘူးပေါ့ခဲတန်းတွေပေါ့နော်ခက်ပြဲတွေအဲ့လိုမျိုးတွေလိုအားတယ်ဂရင်းနီပြည်တွင်းကဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုမျှဝေခြင်းနာ
တောင်းဆိုချင်တာပြောင်းလဲစေလိုတာတွေနဲ့ပြည်သူတွေနေ့စဉ်ကြုံတွေ့နေရတဲ့အခက်အခဲတွေကိုပြန်လည်မျှဝေပြောပြပေးချင်တယ်ဆိုရင်ကနေယောဒီထိုင်းရဲ့လူထုစာလွှာအစီအစဉ်မှာပေးပို့စာကနေတဆင့်ပါဝင်နိုင်ပါတယ်။တင်းရဲ့ပေးပို့စာကိုကနေယောဒီထိုင်းရဲ့ Facebook Messenger ကပဲဖြစ်စေ ktfmbamis@gmail.com ကိုစာရေးသားပေးပို့တာဖြစ်စေပြုလုပ်နိုင်ပါတယ်။စင်ကနယ်ဒါမှမဟုတ် Telegram ကနေတဆင့်ရေးသားပေးပို့ချင်တယ်ဆိုရင်တော့အပေါင်း6685881411ကိုရေးသားပေးပို့နိုင်ပါတယ်ခင်ဗျာ။ဒီအစီအစဉ်ကိုအပတ်စဉ်စနေနေ့မှာလူထုတွေပေးပို့လာတဲ့စာလွှာတွေကိုပြန်လည်ဖတ်ကြားပေးမှာဖြစ်ပြီးတော့တက်ဆိုင်ရာတွေဘက်ကနေပြန်လည်ဖြည့်ကြားခြင်းနဲ့ဆိုရင်လူထုစာလွှာအစီအစဉ်ကနေတဆင့်ပြန်လည်ပေးပို့ဖြည့်ကြားနိုင်ပါတယ်ခင်ဗျာ။KGF Radio အစီအစဉ်တွေကို Green Nee ပြည်တွင်းဒီမော့ဆွန်နဲ့ Fruson မြို့နယ်မှာ FR Radio Line 108 MHz မဆဲမြို့နယ်မှာ 95.8 MHz ထိုင်း Green Nee နဲ့ဆက်မှာတော့ 100 MHz နဲ့နေ့စီဖဲယူနားဆင်နိုင်ပါပြီ။ Canary Radio ရဲ့လူမှုကိုရက်စာမျက်နှာနဲ့ YouTube Channel တွေမှာလည်းပြန်လည်နားဆင်နိုင်သလို Canary Radio ရဲ့ Website ဖြစ်တဲ့ www.canarytime.org မှာလည်းဝင်ရောက်နားဆင်နိုင်ပါတယ်။KGF FM ကနေပြီးဆက်လက်တင်လွှင့်နေပါတယ်။ BNI Media Group ကဒေတာအတွင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်တရုတ်နယ်စပ်ကပိုက်တီမျိုးကစစ်ရေးချင်းတွေကြောင့်ယာယီပိတ်ထားတဲ့ထိုင်းနိုင်ငံကြောင့်ပြတ်ဖွင့်နေပြီဖြစ်ပြီးစစ်တပ်အထိတင်ကြားပေးနေပြီလို့ဒေတာခန့်တွေစီကနေသိရပါတယ်။ကပိုက်တီအထက်ထားကြောင့်ဖွင့်တာတလားနီးပါးရှိနေပြီဖြစ်ပြီးစတိုးမျိုးကကျောင်းသူကျောင်းသားတွေလာတဲကြတယ်လို့ကပိုက်တီဒေတာခန့်မျိုးသက်သူဦးကမြင့်ချင်းနဲ့တင်ကြားနယ်ကိုပြောပါတယ်။ကပိုက်တီအထက်ထားကျောင်းကိုစစ်ရေးချင်းနေရရည်ပိတ်ထားတာဖြစ်ပြီးဇွန်လ22ရက်နေ့မှာကျောင်းပြတ်လည်ဖွင့်ပေးခဲ့တာဖြစ်တယ်လို့သိရပါတယ်။စတိုကပိုက်တီတခြားကဝေါ်ချိုဝီမော်စီချိုင်နဲ့ကပိုက်တီကကျောင်းတွေပြတ်ဖွင့်နေပြီမဲ့ရာနှုတ်ပြင်းမလဲပန်းနိုင်သေးဘူးလို့နောက်ထပ်ကပိုက်တီဒေသခံအမျိုးသားတဦးရဲ့ပြောချက်အရသိရပါတယ်။စစ်ရေးချင်းနေကျောင်းကပိုက်တီအထက်ထားကျောင်းကကျောင်းဆက်ဆရာမတွေဟာထွက်ပြေးသိမ်းလျှောက်သွားခဲ့ပြီးတဲ့နောက်ကျောင်းအုပ်ကြီးကယာယီကျောင်းပိတ်ဖို့ပညာရေးမှူးရိုးကိုစတင်ခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီနောက်ကျောင်းပိတ်ထားတာတလားနီးပါးကြာလာတဲ့တွေ့ကျောင်းပြဖွေးဖို့ဒေသခံတွေနဲ့ရရွယ်လူကြီးတွေဟာတက်ဆိုင်ရအဖွဲ့အစည်းတွေစီကိုစတင်ခံကြတာဖြစ်ပါတယ်။ပြီးခဲ့တဲ့ဇွန်လ17ရက်နေ့ကစပြီးဝိုင်းမော်မျိုးနဲ့ဝါရှော့ကြီးရွာထက်ဖက်စတိုးကပိုက်တီလန်တကြောမှာကချင်လူလဲရေးတမ်တိုခိုင်အိုင်အေနဲ့စစ်ကောင်စီတို့တိုက်ပွဲတွေဖြစ်ပွားခဲ့တာကြောင့်ကပိုက်တီအထက်ထားကျောင်းကိုယာယီပိတ်ထားခဲ့တာဖြစ်ပါတယ်။ကြာကာလပညာရေးလူထုအခြေပြုစာသင်ကျောင်းတွေဖွင့်လှစ်ရမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ကလေးငယ်တွေအစုလိုက်အပြုတ်လိုက်တည်ဆုံမှုတွေရှိခဲ့တဲ့အတွက်လုံခြုံရေးပိုင်းပူးပေါင်းဆောင်ရွက်လှုပ်ဆောင်နေတယ်လို့ NUG ကပြောပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ပညာရေးဝန်ကြီးဌာနမဟာဗျူဟာမြောက်ဆက်သွယ်ရေးနဲ့ပြည်သူ့ဆက်ဆံရေးယူနစ်တို့ကဩဂုတ်လ14ရက်နေ့ကပြုလုပ်ခဲ့တဲ့ညီညွတ်တော်တော်လှန်ရေးမှတီFederal Democracy စီတို့ဆိုတဲ့သတင်းစာရှင်းလင်းပွဲမှာပညာရေးကဏ္ဍထဲစစ်ကောင်စီရဲ့ကျူးလွန်မှုတွေကို NUG ပညာရေးဝန်ကြီးဌာနတာဝန်ရှိသူတွေကထက်တွေ့ပြောဆိုလိုက်တာဖြစ်ပါတယ်။စစ်ကောင်စီဟာ CDM မှာပါဝင်တာ online ပညာရေးလှုပ်ဆောင်တာတွေကိုပြစ်မှုအဖြစ်သတ်မှတ်ပြီးညှဉ်းပန်းနှိပ်စက်တာမတရားဖမ်းဆီးတာဥပဒေမဲ့တပ်ဖြတ်တာတွေကိုလူမဆန်စွာပြုမှုရုံတမကကလေးငယ်တွေရှိမှန်းသိရတဲ့စာသင်ကျောင်းတွေကိုလေချောင်းနဲ့တိုက်ခိုက်တာတွေလှုပ်ဆောင်ခဲ့ပါတယ်။လေချောင်းတိုက်ခိုက်မှုဖြစ်စဉ်တွေမှာလည်းကလေးငယ်တွေအစုလိုက်အပြုတ်လိုက်တပ်ဖြတ်ခံရပြီးတိုက်ဆုံးခဲ့ရတယ်လို့ထက်သွင်းပြောဆိုခဲ့ပါတယ်။စစ်ကောင်စီတပ်ဟာ2023ခုနှစ်စက်တင်ဘာလ6ရက်နေ့မှာလေချောင်းကနေ MI-35 နဇင်းနဲ့ပစ်ခတ်တိုက်ခိုက်ပြီးမြေပြေကလည်းလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့တဲ့လက်ရက်ကုံဖြစ်စေ2023ခုနှစ်ဧပြီလမှာဖြစ်ပွားခဲ့တဲ့ပစိကြီးဖြစ်စဉ်2024ခုနှစ်ဇွန်လ15ရက်နေ့မှာကျွန်းလာမြို့နယ်မှာရှိတဲ့စာသင်ကျောင်းတွေကို Jet Fighter နဇင်းနဲ့လေကြောင်းကနေတိုက်ခိုက်မှုဖြစ်စဉ်တွေမှာကလေးငယ်တွေအစုလိုက်အပြုတ်လိုက်တိုက်ဆုံခဲ့ရတယ်လို့တာဝန်ရှိသူတွေကပြောပါတယ်။အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနဒုတိယဝန်ကြီးဂျာထွေပန်ကလည်းမြေပြေကအခြေအနေနဲ့ပတ်သက်ပြီး
လုံချုံရေးကတော့အင်မတန်အရေးကြီးတဲ့ကိစ္စဖြစ်တဲ့ online မှာရောမြေပြင်မှာရောကျမတို့လုံချုံရေးကိုအမြင်မပြတ်တတိထားနေရတာဖြစ်တဲ့ကြားကာလမှာပညာသင်ကြားရေးကိစ္စမှာစစ်ကောင်စီဟာဆိုလို့ရှိရင်ကလေးတွေရဲ့ကျောင်းတွေကိုမှမညာမတာပေါ့နော်လေရင်နဲ့ပြစ်ခတ်တာတွေလှုပ်ဆောင်တဲ့အတွက်ကြောင့်မလို့ school safety program ကိုဝန်ကြီးဌာန၅ခုပူးပေါင်းပြီးတော့မှဆောင်ရွက်နေတာရှိတယ်လို့ပြောကြားခဲ့ပါတယ်အမျိုးသားညီညွတ်ရေးအစိုးရရဲ့ပညာရေးဝန်ကြီးဌာနအနေနဲ့စာသင်ကျောင်းတွေမှာဘုံခုကျေးတူတာလေကျောင်းတန်းခိုက်မှုအတရေကျူသေးကာကွယ်မှုဆိုင်ရာအသိပညာပေးလက်တွေ့လှုပ်ဆောင်လာတဲ့ရှေးဦးသူနာပြုစုနေတည်တန်းပေးတာစတဲ့အစီအစဉ်တွေကိုစာသင်ကျောင်းတွေမှာလှုပ်ဆောင်နေတယ်လို့ NUG ပညာရေးဌာနဒုတိယဝန်ကြီးကပြောပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့2023ခုနှစ် February လကနေ2024ခုနှစ် April အထိပြုစုထားတဲ့စည်ရင်းတွေအရစစ်ကောက်စီရဲ့မတရားဖမ်းဆီးမှုကိုခံခဲ့ရတဲ့ CDM ဆရာဆရာမတွေနဲ့ကျောင်းသူကျောင်းသားတွေဟာစုစုပေါင်း490ဦးရှိခဲ့ပြီးကြဆုံကွက်လို့သွားသူတွေကတော့239ဦးရှိခဲ့တယ်လို့သိရပါတယ်ဒါအပြင်စရင်မသိရှိရဘဲနဲ့မတရားဖမ်းဆီးကွယ်လို့သွားတဲ့ CDM ဆရာဆရာမတွေနဲ့ကျောင်းသူကျောင်းသားတွေလည်းရှိနေတယ်လို့ NUG ကပြောဆိုထားပါတယ်။ဒေသကကွယ်ရင်းနဲ့လောက်ချောင်းရဲကိစ္စရဲတွေကိုဆောင်ရွက်နိုင်ဖို့စစ်ရင်အားတပေါင်းနဲ့စီမံဆောင်ရွက်သွားမယ်လို့ပအိုပြည်သူ CPNO ကထောက်ပြန်ထားပါတယ်။ဩဂုတ်လ23ရက်နေ့မှာပင်လောင်မြို့နယ်နောင်တရားမြို့မှာရှိတဲ့ပအိုပြည်သူ CPNO ကဦးဆောင်ပြီးတင်နန်းအောင်ပွဲအခမ်းအနားကိုကျင်းပပြုလုပ်ခဲ့တယ်လို့ပင်လောင်မြို့ဒေသခံသူဦးကရှမ်းတန်းတော်စင်းကိုပြောပါတယ်။ဒါအပြင်ဒေသကကွယ်ရင်းနဲ့လှုပ်ချော်ရဲကိစ္စရတွေကိုဆောင်ရွက်နိုင်ဖို့အမတ်စစ်သည်စင်အားတပေါင်းနဲ့စီမံဆောင်ရွက်သွားမှာဖြစ်တယ်လို့ PNO ထုတ်ပြန်ချက်မှာရေးသားဖော်ပြထားပါတယ်။ဩဂုတ်လပထမပတ်ကစပြီးအသက်18နှစ်ကနေအသက်40အရွယ်ထိဆောင်ပြောက်ဒေသခံတွေကို PNO တက်ထက်စီမှုထမ်းရမယ်လို့ပြောဆိုထားတယ်လို့ထွက်ပြေးနေရတဲ့စစ်ပီးရှောင်တွေကိုလည်း PNO တက်ထက်ဝင်ကြောင်းလက်မှတ်ထိုးမှသာရလာနေခွင့်ပြုမယ်လို့ချိတ်ချောက်ခက်သေးတယ်လို့ဒေသခံတွေကပြောဆိုကြပါတယ်စစ်ကောင်စီနဲ့အာရခတ်တတော်အေအေတို့စစ်ရင်ပြင်းထန်နေတဲ့ရခိုင်ဒေသအတွင်းမှာရှိတဲ့ကလေးသူငယ်တွေဟာပုံမှန်ကာကွယ်ဆေးထိုးနှံခွေဆုံရှုံနေတာကြောင့်အုတ်ထိန်သူတွေကကလေးတွေရဲ့ကျန်းမာရေးအတွက်စိုးရိမ်နေကြပါတယ်ကလေးငယ်တွေကိုပုံမှန်အားဖြင့်ပြင်းထန်တီးပြီးအသေးရောင်အသွာ၅မျိုးဆက်ပိုလီယိုဝမ်ပြဲဝမ်လျှော်ဝတ်သက်စားတဲ့ယောဂါတွေအပြင်ယောဂ12မျိုးအတွက်ကာကွယ်ဆေးတွေကိုအသက်7လကနေ10နှစ်အထိသတ်မှတ်ထားတဲ့အရွယ်လိုက်ထိုးနှံပေးရပါတယ်။တကြော့ပြန်စစ်ပွဲတွေပြလဲစတင်တဲ့2023ခုနှစ်နိုဝင်ဘာလကနေစတင်ပြီးရခိုင်ဒေသကိုကုန်းလန်းရေလန်းဖြတ်တောက်ကကုန်ပစ္စည်းတည်ယူခွင့်ကိုစစ်ကောင်စီကကန့်သတ်ထားတာကြောင့်ဆေးဝါးပြက်လက်မှုနဲ့အတူကလေးငယ်တွေကကာကွယ်ဆေးထိုးနှံခွင့်မရတာဖြစ်နေပါတယ်။လက်ရှိမှာရခိုင်ကဆက်ဆောင်ကလေးတွေဟာဝမ်ပြဲဝမ်လျှော်အပြင်ငှက်ဖြားနဲ့တုပ်ကွေးယောဂလည်းအဖြစ်များလာတယ်လို့စစ်ဘေးရှောင်တွေစီကနေသိရပါဗျ။ရခိုင်ဒေသအတွင်းမြို့နယ်အသီးသီးကစစ်ဘေးရှောင်စခန်းတွေမှာဆေးဝါးပြက်လက်မှုဂျမရီဆောင်ရှားမှုမရရှိမှုတွေကြောင့်ကလေးတွေနေမကောင်းဖြစ်မှာကိုစိုးရိမ်စရာဖြစ်လာတယ်လို့မိဘတွေကပြောပါဗျ။အရင်ကတော့အစိုးရနဲ့နိုင်ငံတကာအဖွဲ့အစည်းတွေစီကနေကာကွယ်ဆေးကိုအခမဲ့ရနိုင်ပေမဲ့လက်ရှိမှာတိုက်ပွဲပြင်းထန်နေမှုနဲ့အတူလူသားချင်းစာနာမှုဆိုင်ရာအခွင့်အရေးတွေဆုံးရှုံးနေကြရပါတယ်။အခုခေတ်ကာလမှာဆန်းပြားတဲ့ယောဂအမျိုးမျိုးဖြစ်နေတာကြောင့်ကလေးတွေအတွက်ပုံမှန်ကာကွယ်ဆေးထိုးနှံနိုင်ဖို့အာရခတ်သက်တော် ULA AA တာဝန်ရှိသူတွေကစူးစမ်းလောက်ဆောင်ပေးတဲ့လို့တောင်းဆိုနေကြပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီး ULA AA ရဲ့အာရခတ်ပြည်သူ့ကျန်းမာရေးဌာနကို DMG ကဆက်သွယ်မေးမြန်းနေဆဲဖြစ်ပါတယ်။ရခိုင်ပြည်မှာ2023ခုနှစ်နိုဝင်ဘာလကနေ2024ခုနှစ်ဇွန်လကုတ်အထိစစ်ရေးကြောင်းစစ်ဘေးရှောင်ဥယေ9သိန်းကျော်အထိရှိနေပြီးလူသားချင်းစာနာမှုဆိုင်ရာအကူအညီလိုအပ်ချက်တွေအဆိုးရွားဆုံးအခြေအနေကိုရောက်ရှိနေတယ်လို့ UNOCHA ကဇူလိုင်လ3ရက်နေ့မှာထုတ်ပြန်ထားပါတယ် BNI Media Group ကသတင်းတွေကိုနားဆင်ခဲ့ရတာပဲဖြစ်ပါတယ်မြေမြုပ်မိုင်းနဲ့စစ်ကြံလက်နက်ပစ္စည်းဘလို့ကွာချလဲမြေမြုပ်မိုင်းဆိုတာပောက်ခွဲစီတက်တဲ့လက်နက်အမျိုးအစားတစ်ခုဖြစ်ပြီးလူသက်မြေမြုပ်မိုင်းရင်းဖြတ်မိုင်းစတဲ့အမျိုးအစားတွေရှိပါတယ်ပုံမှန်အားဖြင့်မြေကြီးထဲမှာမြုပ်ထားလေးရှိပြီးတစုံတစ်ယောက်နင်းမိတဲ့အခါဒါမှမဟုတ်မိုင်းထောင်ထားတဲ့အနီးအနားကိုတွားမိတဲ့အခါ
ပေါက်ကွဲပါတယ်စစ်ကြံလက်နဲ့ပစ္စည်းဆိုတာကတော့အတော့ပြုတ်ပြီးမပေါက်ကွဲသေးတဲ့လက်ပြပုံဒုံးကြီးမော်တာကြီးပုံးသီးအမြောက်ကြီးကြီးစံစတာတွေရဲ့အပိုင်းအစဒါမှမဟုတ်အလုံးအထည်လိုက်ပုံစံတွေကိုစုလို့တာဖြစ်ပါတယ်အတုံးပြုတ်ပြီးသားရောအတုံးမပြုတ်ရသေးတဲ့ဒီအတိုင်းစွန့်ပစ်ထားတဲ့စစ်ကြံလက်နက်ပစ္စည်းတွေကိုလည်းတွေ့နိုင်ပါတယ်။ဒိုက်ပွဲတွေမှာအများဆုံးအတုံးပြုတ်ကြပေမဲ့လက်နက်ကိုင်အဖွဲ့ရီသားမကပင်အယက်သားတွေကိုပါထိခိုက်စေပါတယ်။အရေးအကြီးဆုံးအချက်ကတော့ပောက်ကွင်းစီတက်တဲ့လက်နက်ပစ္စည်းတွေတွေ့ရင်မကင်ပါနဲ့။ဝေးဝေးကရှောင်ပါ။တက်ဆိုင်ရာကိုအကြောင်းကြားပါစစ်ကြောင်အလားပြင်ဆိုင်ပိုင်ရှင်ဖြစ်လာဖို့လက်လွတ်ခဲ့ရသူမော်ထေးများဆိုတဲ့ဆောင်းပါးကိုမော်ဦးမြကတင်ဆက်ပေးပါမယ်မော်ထေးများတယောက်ကတော့အလားတိတ်ကြိုက်သူမဟုတ်ပေမဲ့သူတပားကိုတိတ်လာစင်ချင်တဲ့အမျိုးသမီးတူပါသူမကတော့အသက်28နှစ်ရှိပါပြီအိမ်ထောင်ရှင်မတယောက်လည်းဖြစ်ပါတယ်။သူမရဲ့အိမ်မဲကတော့အလားပြင်ဆိုင်ဖွင့်အလားပြင်ဆိုင်ပိုင်ရှင်ဖြစ်ပြီးသူတပားကိုလာပါနေအောင်ပြင်ဆင်ပေးချင်နေသူပါ။အခုတော့အဲ့ဒီအိမ်မဲကလေးဟာပျောက်ချင်မလားပျောက်ကွယ်သွားခဲ့ပါပြီ။အလားပြင်ဆိုင်ဖွင့်ဖို့ငါးနှစ်ဝန်းကျင်ကြိုးစားလာခဲ့ရင်ဆွဆောင်ထားတဲ့ပစ္စည်းတွေစုံလုနေပါနဲ့စံတန်လှုပ်ဆောင်နေချိန်မှာပဲအရာအလုံးကိုဆုံးရှုံးသွားခဲ့ရပါတယ်။မော်ထေးမြတ်ရိုမီတာစုနေအိမ်ဟာ2023ခုနှစ်မတ်လအတွင်းကဒီမော်စုမြို့နယ်ရှိပဲချမ်းကိုစစ်ကောင်စစ်တပ်ကစစ်ကြောင်းထိုးလာတဲ့ကာလအတွင်းမှာမီးလောင်ပျက်စီးပြန်ကျသွားခဲ့ရပါတယ်။အခုတော့မော်ထေးမြတ်ရိုနေအိမ်ဟာအုံနံရန်ကျူအပိုင်စားလေးနဲ့သူမအမျက်တနိုးဝဲထားတဲ့မီးမြိုက်လို့တန်ချောင်းတွေသာကျန်တဲ့အကောင်းရွှန်စင်လေးပဲကျန်ရှိနေပါတယ်။5နှစ်လောက်တော့ရှိပြီတဲ့။တနည်းကိုနည်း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 အရင်ဝယ်ရဝယ်စုရတာပေါ့ဟိုစပင်ညက်ဆက်တို့အဲ့နည်းနည်းပပတနည်းကိုနည်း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 အရင်ဝယ်ရတာအဲ့နည်းနည်းနည်းစုံပြီဆိုမှပဲအကုန်လုံးပါသွားအောင်မော်ထေးများတယောက်မီးလောင်ပျက်စီးသွားခဲ့ရတဲ့သူမရဲ့အိမ်နေရာလေးမှာမသက်ရရင်အခုလိုပဲပြောပြနေပါတယ်အထက်ပါစကလုံးတွေကိုပြောဆိုနေချိန်မှာသူမရဲ့မျက်နှာမှာတော့ဆုံးရှုံးမှုတွေကိုနှမျောစိတ်အပြင်နောက်ဆက်တွဲပူပန်စရာတွေရှိနေတဲ့မြေဝန်လေးနဲ့မို့အလားပြဆိုင်ဖွေဖို့အိမ်မဲကဘလောက်ထိသူမတွဲအရေးပါတယ်လဲဆိုတာသိသာစေပါတယ်။ဆက်ပြီးစကားသမီးပြောရင်ဆုံးရှုံးသွားတာဟာပစ္စည်းအုံစာချစ်တဲ့မဟုတ်ပဲသူမရဲ့ကြီးမားတဲ့အိမ်မဲတစ်ခုပါ။ဒါပြင်သူမရင်ထားသမျှငွေကြေးတွေဟာမီးမြိုက်လောင်ကျွမ်းသွားခဲ့တာတင်မကပဲအဲ့ဒီအလားပြဆိုင်ဖွေဖို့ချေယူထားတဲ့ငွေပမာဏစက်သိန်း20ကိုလည်းဒီကနေ့ထိမဆက်နိုင်သေးတာကသူမအတွက်ကြီးလေတဲ့ဝန်ထုပ်ဝပုံတစ်ခုကိုထမ်းထားနေရတယ်လို့ဖြစ်နေတာကြောင့်စိုးရိမ်ပူပန်မှုအပြင်နဲ့သူမရဲ့နှိရဲတွေကိုရှောက်လန်းနေရတယ်ဆိုတာသူမရဲ့မျက်နှာကိုမြင်တူတိုင်းကခံစားနေမိမှအမှန်ပါပဲ။ပစံကအဲ့ဟာဝယ်ဖို့လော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 လည်းမရှိခါကြတော့နည်းနည်းချီလိုက်ရတော့ပေါ့သူများစီကိုသူများစီဆိုတာဟိုရောင်မစီကိုချီလိုက်တာအဲ့ဒါအကျွေးကြံခဲ့ပေါ့မဆက်သေးဘူးဆက်နိုင်တဲ့ချိန်ပြန်ဆက်ရမှာပေါ့မော်ထေးများကသူမမှာအကျွေးကြံနေသေးတဲ့အကြောင်းကိုနှုတ်ခမ်းလေးကရေနေတယောင်ပြုံရင်ပြောပြနေပေမဲ့ပူပန်မှုတွေကိုမျက်နှာပေါ်မှာအထင်သာမြင်နေရပါတယ်ဒီကနေ့ခေတ်မှာစက်သိန်း20ဆိုတာပစ္စည်းကိုဝယ်ယူရင်မပြောပါတော့တာရလာပေမဲ့အဲ့ဒီသိန်း20ဆိုတဲ့ပမာဏကိုရှာဖွေနိုင်ဖို့ကခက်ခဲလာတဲ့အနေအထားမှာဖြစ်ပါတယ်။အထူးသဖြင့်စစ်ဘေးရှောင်ရသလိုနေအိမ်တွေမီးလောင်ပျက်စီးခဲ့ရတဲ့အပြင်မိသားစုဝင်တွေထဲမှာပြပနိုင်ငံတွေမှာအလလုံးသူမရှိတဲ့သူတွေဟာဒီကနေ့ဒီအချိန်မှာအခက်ခဲဆုံးသောမိသားစုတွေလို့ဖြစ်နေတာပါ။ဟိုဒီမှာတောင်ရပဲလောက်ခါကျတော့တောင်ရပဲအတကုံကြိုးစားရတာပေါ့။နေ့တိုင်းဟိုအရင်နေ့တွေတော့လည်းကြိုးစားခဲ့တယ်ဒါပေမဲ့မရသေးဘူး
und ehu ma pi khin lo aro ya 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 bi so ma be a kon lo pa lo aro sait te ma kaung bu mo the mya ga tu ma ala pye sai phwe nai pho taw ya lou ngan ko da a ko bi chu sa su saung ga ya pong ko pyo pya ni da phit par mo the mya ha ala pye sai pai shin phit la pho loi ko myu ga ala pye sai design ma pinya te yu ga ya bi every sai ma be တနေ့အလုံးလုံးဖို့ပြန်လည်ကူညီပေးခဲ့ရတယ်လို့ဆိုပါတယ်။အဲ့ဒီဆိုင်ပိုင်ရှင်လေးဟာပညာတွေကိုအခမဲ့သင်ကြားပေးနေတာကြောင့်သူ့ဆိုင်မှာလောက်ခလာစာမရပဲတနေ့တတိပြန်လည်ကူညီဆောင်ရွက်ပေးခဲ့တာတွေအပြင်သူမလုပ်ငန်းစတင်လည်ပရနေ့အထိ၅နှစ်ဝန်းကျင်အချိန်ငွေလူအားရင်းခဲ့ရပါတယ်။ကံကြမ္မာရဲ့မျက်နှာသာမပေးမှုကြောင့်လို့ဆိုရမလား။မော်ထင်းမြတ်ဟာ2022ခုနှစ်မှာအလားပြဆိုင်ဖွင့်နိုင်ဖို့စိတ်အားထက်တန်စွာဆွဆောင်ထားသည့်ငွေချေးတွေကိုကင်ရင်လိုအပ်တဲ့ပစ္စည်းတွေကိုလိုက်ကော်မြို့မှာတော်ဝယ်ရင်အပြန်လမ်းမှာရင်မတော်သဆမှုနဲ့ကြုံခဲ့ရပြီးလက်ကျိုးတဲ့ဒဏ်ကိုလည်းခံစားခဲ့ရပါသေးတယ်။ကျမကန်ဆိုးရလားမသိဘူးဝယ်ပစ္စည်းတော်ဝယ်တော့ပြန်လာတယ်ပြန်လာတော့ကမ်းမှာလမ်းဟုတ်လမ်းမှာကမ်းမောက်တယ်ကမ်းမောက်တော့လက်ကဒီနာမှာလက်ကျိုးတော့လက်ချောင်ကျိုးတော့အလုံးမလုံးနိုင်ဘူး။ဒါရန်တတတဲ့ချီဆောက်ရတော့ပေါ့ခွဲရသေးတယ်စတီချောင်းထည့်ပြီးတော့ခွဲရသေးတယ်ပြီးတော့အားနဲ့အချိန်ရောမလုံးနိုင်သေးဘူးနောက်မှနည်းနည်းအနာကျတဲ့ချိန်ကျမှကျမတော့လောက်တာအာ3လပိုင်းကျတော့ပြေးရတယ်ဆိုတော့ဘယ်တော့မှမလုံးရသေးဘူးမော်ထင်းမြတ်ကသူမကြုံခဲ့ရတဲ့ဖြစ်စဉ်ကိုအခုလိုပဲပြန်ပြောင်းပြောပြပါတယ်မော်ထင်းမြတ်ဟာသူမတို့မိသားစုပိုင်းနေအိမ်လေးနထအိမ်လေးဖြစ်လာဖို့အနည်းနဲ့အလလကြိုးစားခဲ့ရပါတယ်ပြည်ထောင်အိမ်လေးကနေအောက်ထပ်ကိုအုပ်စီနိုင်ဖို့တနစ်ကိုနှမ်းဆိုင်ပြီးရောင်ရငွေတွေထက်ကအနေငယ်စီစုဆောင်ထားရတယ်လို့ဆိုပါတယ်နည်းနည်းတနစ်ကိုနည်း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 ချင်းစီလောက်ရတော့ပေါ့အစတော့ဆိုရင်အောက်မှာအုပ်မစီသေးဘူးဆော့ပေါ်ပဲဆောက်တည်တယ်အဲ့ဒါနဲ့နောက်တနစ်ခါကျတော့အထဲနည်းနည်းစီတယ်ပြီးတော့အဲ့ဒီမပြေးခင်မှာပဲအရှိဒီအရှိပိုင်းကိုပြင်လိုက်တာပြင်လိုက်ပြင်လိုက်တယ်ပြီးတော့အလောက်ကုန်ပစ္စည်းလဲဝယ်လိုက်တယ်အာနဲ့ပတ်စံကတော်တော်ကုန်သွားတယ်ဒီလဲချိန်မှာပတ်စံမရှိတော့ဘူးလက်ထံမှာမော်ထေးမြတ်ကသူမတို့မိသားစုပိုင်းနေအိမ်လေးနှစ်ထပ်ဖြစ်လာဖို့စူးစမ်းခဲ့ရပုံကိုပြောပြနေတာဖြစ်ပါတယ်ဝင်းချင်းမောင်နှမ၄ဦးထဲမှာအငယ်ဆုံးဖြစ်တဲ့မော်ထေးမြတ်ကတော့လက်ရှိမှာအသက်9နှစ်အရွယ်ตาลีตูโกปายไซทาบายอะกูรอตูมาฮาคินปูเตตาลีเนอดูมีหลองเปลี่ยนจ้าตวาเรฉันวุเดกานีเอ็งลีเบมาเต้เอ็งลีซอกปีเปลี่ยนลานีไทจาบาบิไอจิน320ชีเรดอญีคูจีวามามอทีญาโรโลนีเอ็งมีหลองเปลี่ยนจ้าตวาเรไอจิน20จอเนทิไคเป็ดซีตวาเรไอจิน20จอชีบายซาวุนีเยด้วยစပါမြေပဲနန်းစရာတွေကိုအနှဲငယ်စီစိုက်ပြူထားတယ်လို့ဆိုပါတယ်။မော်ထင်းမြတ်တို့မိသားစုအပါအဝင်သူတို့ကျေးရွာကမိသားစုတွေဟာစိုက်ပြူရေးလုပ်ငန်းကိုသာအားထားပြီးအသက်မွေးဝမ်းကြောင်းပြုနေကြတာဖြစ်ပါတယ်။အလားပြင်ဆိုင်ပိုင်ရှင်ဖြစ်ဖို့လက်လူဆုံရှုံခဲ့ရပေမဲ့အသက်မွေးဝမ်းကြောင်းပညာတစ်ခုဖြစ်တာကိုနှမျောနေတာကြောင့်အခွင့်ရှိရေးထက်မှန်ကြိုးစားလို့ကြောင့်မော်ထင်းမြတ်ကအခုလိုပဲပြောဆိုသွားပါတယ်။ကျူစားသွားမယ်ဆိုရှင်လဲဟိုအရင်ကလည်းမရှိဘူးဆိုတော့ကျူစားရှိလို့ရှင်တော့ကျူစားချင်သေးတယ်ပေါ့အရင်ကမော်ထင်းများလိုပဲစစ်အာဏာသိမ်းမှုကြောင့်ကိုစီအိမ်မဲ့ဘဝတွေကိုလက်လွတ်ဆုံးရှုံးခဲ့ရတဲ့လူငယ်တွေဟာကရီနီမာတမကမြန်မာနိုင်ငံမှာဒူနေတေးပါပဲတို့ပေမဲ့လက်လျှော့ပြီးအရှုံးပေးနေသူတွေတော့မဟုတ်ပါဘူးတတ်တဲ့ပညာကြတဲ့ကန္တာမှာတာဝန်တွေကိုကျင့်ပွန်စွာထမ်းဆောင်နေကြပြီးစစ်အာဏာရှင်ကိုတွန်းလှန်ရင်းမိမိဘဝအတွက်လည်းရုန်းကန်ရင်းရှစ်ဆက်ရှောင်နေကြရပါတယ်စစ်ကြောင့်အလားပြင်ဆိုင်ပါရှင်ဖြစ်လာဖို့လက်လုခဲ့ရသူမို့ထင်းများအကြောင်းကိုနားဆင်ခဲ့ကြရတာပဲဖြစ်ပါတယ်Kekekete Dreamland the shukete Bimashaya le Yatare the yare
ချင်းဖမ်ကနေပြီးဆက်လက်အတန်လွင်နေပါတယ် view အသတင်းဌာနကပေးပို့လာတဲ့ကန်ဒရာဝတီထိုင်းအတွက် view အနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါရမယ် Welcome to the Voice of America in Burmese တောတာရှင်များမင်္ဂလာရှိတဲ့မနက်ခင်းဖြစ်ပါစေခင်ဗျာ view American တိုင်းရဲ့2024ခုနှစ် August လ22ရက်ကြော်လရိနေမနက်ခင်းအစည်းအဝေးကို American ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါတယ်။ VOA ရဲ့ website, Facebook, YouTube စာမျက်နှာတွေမှာပါဓာတ်ရိုက်ထုတ်လွှင့်နေကြပါဗျာ။နောက်6နိုင်ငံနဲ့ခွန်တိုင်းတင်ဆက်မဲ့အခု VOA မနက်ခင်းအစည်းအဝေးကိုတော့ကျွန်တော်ငင်းငယ်ကြီးကတင်ဆက်သွားမှာပါဗျာ။ကိုကြီးအရင်ဆုံးတော့ဒီကနေ့မနက်ထိတ်တန့်ရောက်သတင်းတွေကိုကိုစော်မှုကြော်ကကြေညာပေးပါအောင်ခင်ဗျာ။အမေရိကန်ပြည်ထောင်စုကဒီမိုကရက်ပါတီရဲ့နိုင်ငံလုံးဆိုင်ရာညီလာခံကိုဗိုလ်ထူးနေ့ကတတိယနေ့ဖြစ်ချီကာဂိုမြို့မှာဆက်လက်ကျင်းပပါတယ်ဒုတိယသမရာလောင်းအဖြစ်ရွေးချယ်ခံရသူမင်းနီဆိုရာပြည်နယ်အုပ်ချုပ်ရေးမှူးတင်ဝေါ့နဲ့သမရာဟောင်းဘစ်ကလင်တန်တို့စကားပြောကြားမှာဖြစ်ပါတယ်ဒါအပြင်လွတ်တော်ဥက္ကဋ္ဌဟောင်းနန်စီပလိုစီနဲ့ပို့ဆောင်ရေးဝန်ကြီးပီတီဘူတီချစ်တို့လည်းစကားပြောကြားမှာဖြစ်ပါတယ်
ပြီးခဲ့တဲ့နေ့ကဒုတိယသမ္မတအဖြစ်ရွေးချယ်ခံရတဲ့တင်မော့ဟာကျောင်းဆရာဟောင်းတူဖြစ်ပြီးဗိုလ်ထူးနဲ့မှသူ့ရဲ့နိုင်ငံရေးအမြင်နဲ့သူ့ရဲ့အကြောင်းအမေရိကန်ပြည်သူတွေနဲ့မိတ်ဆက်စကားပြောမှဖြစ်ပါတယ်။လက်ရှိဒုတိယသမ္မတဖြစ်တဲ့သမ္မတလောင်းကမလာဟဲရစ်ကတော့သူ့ကိုဒီမိုကရက်တစ်ပါတီရဲ့သမ္မတလောင်းအဖြစ်ရွေးချယ်တာကိုလက်ခံတဲ့မင်ကွန်းကိုတော့ဒီကနေ့ကြာသပတေးနေ့မှာပြောကြားမှာဖြစ်ပါတယ်။သမ္မတရွေးကောက်ပွဲကတော့လာမယ့် November 5ရက်နေ့အင်ကာနေမှာကျင်းပမှာဖြစ်ပါတယ်။ဒီမိုကရက်တစ်ပါတီညီလာခံကျင်းပနေတဲ့ချီကာမီကိုမြို့မှာအစ္စရေးဟာမတ်စစ်ဆန့်ကြီးဆန္ဒပြပွဲတွေပြပွားနေပြီးပြီးခဲ့တဲ့အင်္ဂါနေ့ညကအစ္စရေးကောင်စစ်ဝင်ယုံအနီးဆန္ဒပြခဲ့သူတွေကအနည်းဆုံးအယောက်60လောက်ကိုဖမ်းဆီးခဲ့တယ်လို့ချီကာဂိုရဲဌာနရဲ့အကြီးအကဲလယ်ရီစလင်းကဗုဒ္ဓဦးနဲ့မှာပြောဆိုခဲ့ပါတယ်။ဒီမိုကရက်ပါတီညီလာခံကျင်းပနေတဲ့ United Center ခန်းမနဲ့နှစ်မိုင်လောက်အဝေးမှာရှိတဲ့အစ္စရေးကောင်စီရုံးခန်းရှိမှာပါလက်စတိုင်းထောက်ခံသူတွေကအင်္ဂါနေ့ညကဆန္ဒပြခဲ့ကြပြီးရဲတွေနဲ့အထီးကရုံဖြစ်ခဲ့ပါတယ်။ဖမ်းဆီးခံထားရသူတွေကိုတရားရုံးချင်းရက်သတ်မှတ်ပေးပြီးဗိုလ်ထုနေမှာတချို့ကိုပြန်လွှတ်ပေးခဲ့ပါတယ်။အဖွဲ့ပေါင်း200ကျော်လောက်ပါဝင်ဖွဲ့စည်းထားတဲ့အစ္စရေးဟာမတ်စစ်ဆန့်ကြီးရဲ့တပ်ပေါင်းစုကလည်းဒီမိုကရက်ညီလာခံတတိယနေ့ဖြစ်တဲ့ဗိုလ်ထုနေ့အပြင်ကြာသပတေးနေ့မှာလည်းဆန္ဒပြပွဲတွေကျင်းပဖို့ခွင့်ပြုချက်ယူစီစဉ်ထားပါတယ်။American Palestine ကွန်ရက်အပါအဝင်အခြားပါလက်စတိုင်းထောက်ခံတဲ့အဖွဲ့တွေကလည်းဗုဒ္ဓဦးနေမှာဒီမိုကရက်ပါတီညီလာခံကျင်းပရာ United Center ရှေ့မှာဆန္ဒပြကြမှာဖြစ်ပါတယ်။ American နိုင်ငံသားဝင်ကြီး Anthony Blinken ဟာ Israel Hamas အပြစ်ကတ်ရစဲရေးကြိုးပမ်းနေချိန်မှာပဲဗုဒ္ဓဦးနေက Lebanon အခြေစိုက် Hezbollah တပ်ဖွဲ့တွေက Israel သိမ်းပိုက်ထားတဲ့ Golan ကုန်းမြစ်ကို Rocket အနည်းဆုံးအလုံး50လောက်နဲ့ပစ်ခတ်ခဲ့တဲ့အတွက်အချို့နေအိမ်နဲ့အစာအုပ်တွေပျက်စီးခဲ့ပါတယ်။အင်ဂါနေညကဟစ်ဘူလာရဲ့လက်နက်သူလောင်ယုံကိုအစ္စရေးကလေကြောင်းကတိုက်ခိုက်ခဲ့တဲ့အတွက်လူထုသေဆုံးပြီးကလေးအပါအဝင်လူ30ကျော်လောက်ဒဏ်ရာရရှိခဲ့တယ်လို့လေဗနွန်ကျန်းမာရေးတာဝန်ရှိသူတွေကပြောပါတယ်။ဒါကိုလက်တုံပြတဲ့အနေနဲ့ဟစ်ဘူလာတွေကပြစ်ခတ်ခဲ့တာပြောပါတယ်။ဟစ်ဘူလာတွေနဲ့အပြန်အလှန်ပြစ်ခတ်မှုတွေတိုးလာနေတဲ့အတွက်အစ္စရေးတပ်ဖွဲ့တွေဟာဂါဇာဘက်ကနေလေဗနွန်ဘက်ကိုတဖြည်းဖြည်းလှည့်လာနေတယ်လို့အစ္စရေးကာကွယ်ရေးဝန်ကြီးယိုအော့ဖ်ကယ်လန်ကဗုဒ္ဓဦးနဲ့မှာပြောပါတယ်။အစ္စရေးဟာမတ်အပြစ်ခတ်ရရေးဖြစ်ဆွတ်တင်ပြချက်အသစ်ကိုအစ္စရေးကလက်ခံတယ်လို့အမေရိကန်နိုင်ငံသားဝန်ကြီးအန်တိုနီဘလင်ကင်ကတင်းနှင်းလာနေမှာပြောဆိုခဲ့ပေမဲ့ဟာမတ်စ်တေဘက်ကလက်ခံမယ်မထင်ဘူးလို့အစ္စရေးညှိနှိုင်းရေးမှူးက AP သတင်းဌာနကိုဗုဒ္ဓဦးနေမှာပြောခဲ့ပါတယ်အစ္စရေးအပြစ်ကရစီအတွက်ဗုဒ္ဓဦးနေမှာပဲသမ္မတဂျိုးဘိုင်နန်ကအစ္စရေးဝန်ကြီးချုပ်နာတညာဦးကိုဖုန်းနဲ့ဆက်သွယ်စကားပြောခဲ့ပါတယ်မြန်မာနိုင်ငံမှာစစ်ပွဲတွေနဲ့သဘာဝဘေးအန္တရာယ်တွေကြောင့်အိုးအိမ်ဆုံးခွာထပ်ပြေးရတဲ့ဒုက္ခသည်တွေတိုးလာနေပြီး2024ခုနှစ်အတွင်းလူဦးရေ5သန်းကျော်အတွက်အကူအညီတွေပေးဖို့စီစဉ်ထားပေမဲ့ရန်ပုံငွေလိုအပ်ချက်တွေရှိနေတယ်လို့ကုလသမဂ္ဂတွင်းရေးမှူးချုပ်ရဲ့ပြောရေးဆိုခွင့်ရှိသူစတီဗင်ဒူချရက်ကဗုဒ္ဓဦးနေ့သတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်ပါတယ် In Myanmar, where conflict is widespread, the deteriorating situation in northern Shan, Mandalay region and Rakhine state.မြန်မာနိုင်ငံမှာတိုက်ပွဲတွေပြင်းထန်နေတဲ့ရှမ်းပြည်မြောက်ပိုင်းမန္တလေးနဲ့ရခိုင်ပြည်နယ်တွေမှာအရတားတွေအများအပြားအိုးအိမ်ဆွတ်ခွာထွက်ပြေးကြရပါတယ်။ရခိုင်ပြည်နယ်မှာဩဂုတ်လ9ရက်နေ့တရက်တည်းမှာတင်ခမန်းကြီးလူ1000လောက်အိုးအိမ်ဆွတ်ခွာထွက်ပြေးရပြီးရှမ်းပြည်မြောက်ပိုင်းမှာဇွန်လကုန်ပိုင်းမှာတင်လူ3000လောက်အိုးအိမ်ဆွတ်ခွာထွက်ပြေးခဲ့ရတယ်လို့ပြောရေးဆိုခွင့်ရှိသူကပြောဆိုသွားခဲ့ပါတယ်။ရေပေးတံကိုလည်းလူပေါင်း4သိန်းနီးပါးလောက်ခန်းစားရပြီးအကူအညီတွေလိုအပ်နေတယ်လို့ဆိုပါတယ်။ဒီနှစ်ပထမပိုင်းမှာတင်လူပေါင်း 1.1 သန်းလောက်ကိုကုလသမဂ္ဂနဲ့မဟာမိတ်အဖွဲ့တွေကအကူအညီပေးနိုင်ခဲ့ပြီး2024ခုနှစ်အတွင်းလူပေါင်း 5.3 သန်းကိုအကူအညီပေးနိုင်ဖို့စီစဉ်ထားပေမဲ့လိုအပ်ငွေဒေါ်လာ963သန်းတဲက225သန်းကိုသာလက်ခံရရှိထားတယ်လို့အတွင်းရေးမှူးချုပ်ရဲ့ပြောရေးဆိုခွင့်ရှိသူကပြောဆိုပါတယ်။မြန်မာနိုင်ငံမှာရခိုင်ပြည်နယ်ထဲမှာလက်ရှိရိုဟင်ဂျာတွေအပေါ်တိုက်ခိုက်မှုတွေကလွန်ခဲ့တဲ့2019ခုနှစ်ကတိုက်ခိုက်မှုမျိုးတွေလိုပဲဆိုးဝါးပြင်းထန်တယ်လို့နိုင်ငံတကာလူငင်းချမ်းသာကွင်းအဖွဲ့ကြီးဖြစ်တဲ့ Amnesty International AI အဖွဲ့က2019ခုနှစ်တိုက်ခိုက်မှု9နှစ်ပြည့်တိုင်ပြီးဩဂုတ်လ21ရက်နေ့မှာထုတ်ပြန်ပြောဆိုလိုက်ပါတယ်ရခိုင်ပြည်နယ်အတွင်းနောက်ကဒုက္ခသည်တွေတိုးလာနေပြီးစီးပွားရေးလုံခြုံရေးအသက်ရှင်သန်ရေးအခြေအနေတွေဆိုးဝါးတဲ့ဘင်္ဂလားဒေ့ရှ်ကဒုက္ခသည်စခန်းတွေမှာထပ်မံခိုးလုံနေရတယ်လို့ AI အဖွဲ့ကြီးရဲ့မြန်မာနိုင်ငံဆိုင်ရာသုတေသီဂျိုးဖရီးမန်ကပြောဆိုပါတယ်ရိုဟင်ဂျာအရသားတွေဟာစစ်ကောင်စီနဲ့အာရခတပ်တို့အကြပြင်းထန်တဲ့စစ်ပွဲတွေအကြားမှာကြားညံ့နေပြီးနှစ်ပတ်စလုံးကရိုဟင်ဂျာတွေကိုစစ်မှုမထမ်းမနေရထမ်းခိုင်းနေတယ်လို့ AI အဖွဲ့ကဆွဆဲထားပါတယ်မြန်မာစစ်ကောင်စီတပ်တွေဟာဆစ်ရှုံးနေတဲ့အတွက်ရိုဟင်ဂျာနဲ့ရခိုင်အရသားတွေကိုတပ်ဖြတ်တာတွေအိမ်တွေဈေးတွေနဲ့အများပြည်သူအဆောက်အဦတွေကိုဖျက်ဆီးတိုက်ခိုက်တာတွေရှိနေတယ်လို့လည်းဆွဆဲထားပါတယ်။ဒါအပြင် AARK တပ်တော်အနေနဲ့လည်းလူခွေချိုးဖောက်မှုတွေရှိတယ်လို့ဆွဆဲခံထားရကြောင်းဖော်ပြထားပါတယ်။ဒီဆွဆဲချက်နဲ့ပတ်သက်လို့ AARK တပ်တော်ကတော့ညှိစုထားပါတယ်။
ရုရှားအနေနဲ့2022ခုနှစ်တွင်စစ်ပွဲတွေစကားတွေကအခုအချိန်မှာယူကရိန်းရဲ့ drone တိုက်ခိုက်မှုအများဆုံးခံနေရတယ်လို့ရုရှားတာဝန်ရှိသူတွေကဗိုလ်ထုနေမှာပြောဆိုပါတယ်ယူကရိန်းတပ်တွေကိုထိုးစစ်ဆင်ဝင်ရောက်တိုက်ခိုက်လာတဲ့ခတ်နယ်တွေကနေပြီးခဲ့တဲ့ညကပစ်ခတ်ခဲ့တဲ့ drone တွေကိုအစင်းပေါင်း45လုံးကို5စင်းကိုပစ်ချနိုင်ခဲ့တယ်လို့ရုရှားကာကွယ်ရေးဝန်ကြီးဌာနကပြောပါတယ်ရုရှားနယ်တွေကခတ်ကိုတိုက်ခိုက်ဖို့ယူကရိန်းအနေနဲ့လျှို့ဝှက်ပြင်ဆင်ခဲ့ပြီးဒါဟာလိုအပ်ချက်ကြောင့်လုပ်ရတာလို့မော်လ်ဒိုဗာနိုင်ငံကိုရောက်ရှိသွားတဲ့ဂျမန်ဝန်ကြီးချုပ်အိုလာရှော့ဖ်ကပြောဆိုပါတယ်ယူကရိန်းတပ်တွေဟာရုရှားခတ်ပြည်နယ်အတွင်းရှေ့ကိုဆက်တိုးနေပြီးနယ်မြေတချို့ကိုသိမ်းပိုက်ထားပါတယ်တချိန်တည်းမှာပဲရုရှားတပ်တွေကယူကရိန်းဂျုံညက်ဒေသအတွင်းကမြို့ရွာတချို့ကိုသိမ်းပိုက်ပြီးဆက်လက်ရှိကိုတိုးနေပါတယ်ရုရှားတပ်တွေတိုးလာနေတဲ့အတွက်ဒေသခံတွေထွက်ပြေးနေကြရပါတယ်ဗိုလ်ထုနေတုန်းကတော့ရုရှားအနောက်ဖက် Brands ဒေသတွေကိုယူကရိန်းတပ်ဖွဲ့တစ်ခုကနေဆက်ဖြတ်ကျော်ဝင်ရောက်ဖို့ကြိုးပမ်းနေတယ်လို့ပြည်내အုပ်ချုပ်ရေးမှူးကပြောဆိုခဲ့ပါတယ်ကျသပရင်းနေ့မနေ့ကင်းသတင်းတွေကိုကုစောမျိုးကျော်ကကြီးညာပေးခဲ့တာပါအခုကဆက်လို့သတင်းပေးပို့ချက်သုံးသက်ချက်နဲ့ပတ်စင်ကဏ္ဍတွေကိုစတိုက်တက်ဆက်ပါမယ်အခုတော့အမေရိကန်နိုင်ငံရဲ့သတင်းနဲ့ဆက်ပါမယ်ရှီကာဂိုမြို့မှာကျင်းပနေတဲ့ဒီမိုကရက်တစ်ပါတီနိုင်ငံလုံးဆိုင်ရာညီလာခံဒုတိယနေ့မှာတော့အမေရိကန်သမ္မတဟောင်းဘရက်အိုဘားမားကမိန့်ခွန်းပြောကြားပြီးတော့ဒုသမ္မတကမ်မလာဟဲရစ်ကလာမယ့်နိုဝင်ဘာသမ္မတရွေးကောက်ပွဲမှာဒေါ်နယ်ထရန့်ကိုရှင်ပြိုင်ဖို့မှန်ကန်တဲ့ရွေးချယ်မှုလို့ဆိုပါတယ်ကက်သရီးဂျစ်ပဆန်ပေးပို့ထားတာကိုကိုငင်းညာကပြောပြပါပါခင်ဗျာအမေရိကန်သမ္မတဟောင်းဘရက်အိုဘားမားကိုနေရက်ပြန်လာတယ်လို့မျိုးရှီကာဂိုမြို့ညီလာခံမှာကြိုဆိုခဲ့ပါတယ် I America's ready for a new chapter အမေရိကန်ဟာစာမျက်နှာတစ်တစ်ခုအတွက်ဆင်သင့်ဖြစ်နေပါပြီအမေရိကန်ဟာပိုကောင်းတဲ့ဇလန်းအတွက်ဆင်သင့်ဖြစ်နေပါပြီအမေရိကန်ဟာသမ္မတကမ်မလာဟဲရစ်အတွက်ဆင်သင့်ဖြစ်နေပါပြီအိုဘားမားဟာဟဲရစ်နဲ့ပြိုင်ဘက်သမ္မတဟောင်းဒေါ်နယ်ထရန့်အကြားကွာခြားချက်ကိုနှိုင်းယှဉ်ပြခဲ့ပါတယ်Kamala Harris won't be focused on her problems. She'll be focused on yours. Kamala Harris ဟာသူ့ပြဿနာတွေနဲ့ရှုပ်နေမှာမဟုတ်ပါဘူး။ခင်ဗျားတို့ပြဿနာတွေကိုအာရုံစိုက်ဖြေရှင်းပေးမှာပါ။သမ္မတတယောက်အနေနဲ့သူ့ကိုထောက်ခံတဲ့သူတွေအတွက်ကိုပဲလှုပ်ပေးပြီးတော့ဒူးမထောက်တဲ့သူတွေတစ္ဆာမခံသူတွေကိုပြစ်ပေးတာမျိုးလုပ်မှာမဟုတ်ပါဘူး။အမေရိကန်တွေအားလုံးအတွက်လှုပ်ပေးမှာပါ။ဒါဟာ Kamala ဖြစ်ပါတယ်။သမ္မတဟောင်းအိုဘားမားကိုဇနီးဖြစ်သူမီရှဲကမိတ်ဆက်ပေးခဲ့တာဖြစ်ပြီးကမ်လာရဲ့မဲဆွယ်စည်းရုံးတဲ့ကာလတိုးတောင်းတဲ့အတွက်ဒီမိုကရက်တစ်အနေနဲ့ပိုကြိုးစားဖို့မီရှဲကပြောသွားပါတယ်။ We cannot indulge our anxiety. ကမ်လာရွေးကောက်ခံရဖို့ကျမတို့လုံနိုင်တာတွေအားလုံးမလုပ်ဘဲကမ်လာလိုလူမျိုးကိုဒီတိုင်းပြည်ကရွေးပါမလားဆိုတာကျမတို့စိတ်ပူနေလို့မရပါဘူး။ဒီလအစောပိုင်းမှာပဲဒီမိုကရက်တစ်အနေနဲ့သူတို့ရဲ့ပါတီသမ္မတလောင်းကိုတရားဝင်ရွေးချယ်ပြီးဖြစ်ပေမဲ့လည်းအခမ်းအနားနဲ့ကျင်းပတဲ့ပြီးနယ်အလိုက်မဲပေးချိန်မှာတော့သူတို့သမ္မတလောင်းကိုတက်တက်ကြွကြွထောက်ခံခဲ့ပါတယ် For the first black woman president of the United States of America All 34 of our votes for our next black woman and first South Asian president Wisconsin ပြည်နယ် Milwaukee ကိုမဲဆွယ်စည်းရုံးဖို့ရောက်နေတဲ့ Harris ကအဝေးကနေပြည်နယ်ကိုယ်စားလှယ်တွေကိုကျေးဇူးတင်ခဲ့ပါတယ်။ So to everyone in Chicago and across America, thank you. Thank you. Harris ရဲ့အမျိုးသား Jeff Emhoff ရဲ့မိန့်ခွန်းကိုလည်းဒီမိုကရက်တွေကြားခဲ့ရပါတယ်။ She'll lead from the belief that သူ့ရဲ့ဦးဆောင်မှုပုံစံကကျွန်တော်တို့ဘယ်နေရာကလာလာဘလို့ပုံစံမဲဖြစ်ဖြစ်ကျွန်တော်တို့စိုးရိမ်တာတွေအတွက်မဟုတ်ပဲကျွန်တော်တို့ယုံကြည်ရာအတွက်တိုက်ပွဲဝင်နေတယ်ဆိုရင်ကျွန်တော်တို့ဟာအားအကောင်းဆုံးပဲဖြစ်ပါတယ်။ဒုတိယနေ့ညမှာတော့ Trump အစိုးရအဖွဲ့ဝင်ဟောင်းတွေနဲ့ Harris ကိုထောက်ခံတဲ့ Republican တာဝန်ရှိသူတွေလည်းတက်ရောက်မိန့်ခွန်းပြောခဲ့ပါတယ်။ Arizona ပြည်နယ်မီဆာမြို့က Republican မြို့တော်ဝင် John Guy က Trump made a lot of lofty promises. Trump ကဂရိအကြီးကြီးတွေပေးထားပါတယ်။စီးပွားရေးတိုးတက်မှုအတိုင်းအဆမရှိတက်မယ်။ American ထုတ်လုပ်ရေးလုပ်ငန်းတွေပြန်ဆမယ်။နေဆက်လုံခြုံမယ်။ဒါတွေအလုံးဟာအပြောတွေပါပဲ။ဗိုလ်တပူးနေ့ညမှာတော့ Minnesota ပြည်နယ်အုပ်ချုပ်ရေးမှူးတင်ဝော့စ်အနေနဲ့ပါတီရဲ့ဒုသမ္မတလောင်းအဖြစ်ရွေးကောက်တာကိုတရားဝင်လက်ခံမိန့်ခွန်းပြောမှာပါခင်ဗျာအခုတော့အားကစားကဏ္ဍပါကုဒ္ဒပတ်မှာတော့အီဂျစ်နိုင်ငံက End Power မြို့သမီးဘောလုံးအကယ်ဒမီနဲ့ဘောလုံးအကယ်ဒမီတည်ထောင်သူ Farida Slim ကျောင်းကိုကုရနိုင်ငံကတင်ပြထားပါတယ်ခင်ဗျာဒါကတော့အီဂျစ်နိုင်ငံက End Power ဘောလုံးအကယ်ဒမီဖြစ်ပါတယ်ဘောလုံးအကယ်ဒမီဆိုပေမဲ့သူကအီဂျစ်နိုင်ငံက Main Clay တွေအတွက်ဖွင့်ထားတဲ့အမျိုးသမီးဘောလုံးအကယ်ဒမီဖြစ်ပါတယ်
ဒီနိုင်ငံကိုင်ရိုမြို့နောက်ဖက်ချမ်းကရှိတ်ဇာယက်စစ်တီးဆိုတဲ့နေရာမှာဖွင့်ထားတာဖြစ်ပါတယ်။ဒီဘောလုံးအကယ်ဒမီကိုစတင်တည်ထောင်ခဲ့တဲ့သူကတော့ Farida Salem ဆိုသူဖြစ်ပြီးတော့သူဟာငငယ်ကလေးကဘောလုံးကစားရတာကိုအလွန်ဝါသနာပါခဲ့တဲ့သူပါ။ Empower Academy ကို2019 January မှာစတင်တည်ထောင်ခဲ့တာလည်းဖြစ်ပါတယ်။ဆိုတော့ဒီဘောလုံးအကယ်ဒမီကိုဘာကြောင့်လုပ်ဖြစ်တာပါလဲ။ဒီဘောလုံးအကယ်ဒမီကိုစတင်တည်ထောင်ပြခဲ့ပုံနဲ့ပတ်သက်ပြီး Farida Salem ပြောတာကတော့فكرة الأكاديمية جات لي من وانا صغيرة هو ان انا ما كنتش لاقي اكاديميات بنات دي بولون اكاديمي لوفو سابي سيكو يارا غا رو جما ငငယ် ကလေး ကရတာပါ جما ငငယ် ကဘောလုံးကစားကျင်တော့မိန်းကလေးတွေအတွက်တင်ပေးတဲ့ဘောလုံးအကယ်ဒမီဆိုတာမရှိပါဘူးဒါကြောင့် جما ဟာယောက်ျားလေးတွေကိုတင်တဲ့ဘောလုံးအကယ်ဒမီတင်တဲ့အကြောင်းတွေမှာကစားခဲ့ရတယ်ပြီးတော့ဘောလုံးပွဲကယောက်ျားလေးတွေကစားတဲ့ကစားနည်းဖြစ်တာကြောင့် جما ဘောလုံးကန်လို့မရနိုင်ဘူးဘောလုံးပွဲတွေမှာပါလို့မရနိုင်ဘူးဆိုပြီးအငြင်းတန်းပြောခံခဲ့ရတယ်။ပြီးတော့ကစားတဲ့အခါမှာတော့ကျမမကစားခြင်းနဲ့နောက်တန်းတို့ဂိုးသမားတို့လိုနေရာတွေမှာကျမကိုကစားခိုင်းတယ်။အဲ့ဒီနေရာတွေမှာကစားရတာကိုကျမမကြိုက်ဘူး။အဲ့ဒီတော့အဆင်မပြေဘူး။အဲ့ဒီမှာကလေးကကျမတို့မင်းကလေးတွေအတွက်မရှိတဲ့ဘောလုံးအကယ်ဒမီတစ်ခုကိုလုပ်ချင်တဲ့စိတ်ကူရခဲ့တာပါ။ကျမအနေနဲ့ကတော့မင်းကလေးတွေသူတို့မင်းကလေးအချင်းချင်းစိတ်လွတ်လက်လွတ်နဲ့ဘောလုံးကိုပျော်ပျော်ရွှင်ရွှင်လေ့ကျင့်နိုင်ကစားနိုင်တဲ့နေရာလေးတစ်ခုလုပ်ပေးချင်တာပါပြီးတော့မိန်းကလေးတွေဘောလုံးကစားတာကိုအာယုံစိုက်လာစေချင်တာပါ Farida Salem ဟာကနေဒါနိုင်ငံ Vancouver Island တက္ကသိုလ်ကနေအားကစားချမ်းမိုင်းနဲ့ကုကာကြံ့ခိုင်မှုပညာရည်နဲ့ဘွဲ့ရခဲ့တာပါတက္ကသိုလ်မှာပညာသင်နေစဉ်အတွင်းသူ့ရဲ့ကျောင်းအသင်းမှာကစားခဲ့သလိုနောက်ပိုင်းမှာလည်းကျေးစားဘောလုံးသမားအဖြစ်နဲ့နှစ်အနည်းငယ်ကစားခဲ့သူပါငငယ်ကတော့ဘောလုံးကိုအပြောသားကစားတာဖြစ်ပြီးတော့နောက်ပိုင်းမှာတော့တဖြည်းဖြည်းနဲ့ဘောလုံးကိုအယူမူဆွဲလိုက်ရကနေဘောလုံးသမားဖြစ်ချင်လာခဲ့တာလို့ပြောပါတယ်။ကမ္ဘာတစ်ပတ်အမျိုးသမီးဘောလုံးပွဲတွေဟာအမျိုးသားဘောလုံးပွဲတွေနဲ့ရှင်ရင်ရည်ပန်းစားလာတာတိတ်မကြသေးတဲ့အပြင်စင်လာအဖြစ်နဲ့အမျိုးသားတွေကြီးဆိုးတဲ့အာဖရိကလိုဒေသမျိုးမှာအမျိုးသမီးတွေဘောလုံးကံဖို့အမျိုးသမီးဘောလုံးအကယ်ဒမီတွေတည်ထောင်ရှိဖို့ဆိုတာလွယ်ကူတဲ့ကိစ္စတော့မဟုတ်ပါဘူး။အေဂျင့်မျိုးသမီးလာရွေးစဉ်ဘောလုံးအသင်းကိုဆိုရင်1999ခုနှစ်မှစတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်။ဆိုတော့အမျိုးသမီးဘောလုံးအကယ်ဒမီတစ်ခုဖြစ်ဖို့အတွက်ဘယ်လိုအခက်အခဲတွေရှိပါသလဲ။ أكرت قدم نساء في مصر بتقابل صعوبات كتير منها طبعا ان الناس لسه مش عارفه ايجي နိုင်ငံကအမျိုးသမီးဘောလုံးကတော့စိန်ခေါ်မှုအခက်အခဲတွေအများကြီးရှိနေပါတယ်။အဲ့ဒီတည်းမှာတစ်ခုကတော့ ايجي နိုင်ငံမှာအမျိုးသမီးတွေဘောလုံးကစားတယ်ဆိုတာကိုမသိတဲ့သူတွေလည်းရှိနေတာကလည်းအကြောင်းတစ်ခုပါ။ကျမတို့မှာအမျိုးသမီးလက်ရွေးစင်ဘောလုံးအသင်းရှိတယ်ဆိုတာကိုမသိတဲ့သူတွေလည်းအတော်များများရှိနေတယ်လို့ပြိုင်ပွဲရှိတာကိုမသိတဲ့သူတွေလည်းအများကြီးပါ Empower ဘောလုံးအကယ်ဒမီမှာတော့အသက်5နှစ်ကနေ18နှစ်ကြားလူငယ်တွေကိုအသက်အရွယ်လိုက်ခွဲပြီးတော့လေ့ကျင့်ပေးနေတာဖြစ်ပါတယ်ချောင်းနေအောက်တွေအတွက်သင်တန်းတွေရှိတယ်လို့အသက်15နှစ်နဲ့18နှစ်စသဖြင့်လည်းခွဲခြားထားပြီးတော့တူးချင်းလိုအပ်တာတွေကိုသင်ကျင်တဲ့သူတွေအတွက်လည်းတီးတန့်လေ့ကျင့်ပေးတာတွေအပြင်ခနာကိုကြံ့ခိုင်မှုပြအားစားတဲ့တခြားကြံ့ခိုင်မှုအပိုင်းနဲ့ပတ်သက်ပြီးတော့လဲအင်တာနက်အွန်လိုင်းကနေဆက်လေ့ကျင့်သင်ကြားပေးတာတွေလုပ်နေတယ်လို့ဆိုပါတယ်။ဒါပြင်လူငယ်နည်းပြဖြစ်ချင်တဲ့သူတွေကိုလည်းလေ့ကျင့်ပြိုးထောင်ပေးတဲ့အစီအစဉ်တွေရှိတယ်လို့ပြောပါတယ်။ Farida Salem ကတော့သူ့ရဲ့ Empower ဘောလုံး Academy ကို American, Britain, Germany နဲ့တောင်အာဖရိကနိုင်ငံတွေကဒီဘောလုံးအသင်းတွေအားကစားနဲ့ဆိုင်တဲ့အကြံပေးကုမ္ပဏီတွေလူသားတဲ့လူငယ်ရှာဖွေတဲ့အဖွဲ့တွေနဲ့ချိတ်ဆက်ထားပြီးအနာဂတ်လူငယ်အမျိုးသမီးဘောလုံးသမားတွေသူတို့ကကြုံခဲ့ရတဲ့အခက်အခဲမျိုးတွေမကြုံရအောင်ဒီဘောလုံးအကယ်ဒမီကိုအောင်မြင်မှုရဖို့အတွက်အစွမ်းကုန်ကြိုးပမ်းလှုပ်ဆောင်နေပါတယ်ခင်ဗျာဒီမနေ့အစီအစဉ်ဖြစ်မြအောင်ဆောင်ရွက်ကြသူတွေထဲမှာအစီအစဉ်ထုတ်လွှင့်မှုကမတ်တင်ကြီးထိုက်ဖြစ်ပါတယ်ရုပ်သံဒါရိုက်တာကတော့ James Smith ဖြစ်ပါတယ်ကျွန်တော်ကတော့အစီအစဉ်မှုဖြစ်ဆောင်ရွက်ခဲ့တဲ့ညီညာပါဗျာဒီကနေ့မနေ့အစီအစဉ်တွေကို VOA website YouTube Facebook စာမျက်နှာတွေကနေတိုက်ရိုက်ကြည့်ရှုနားဆင်ကြတဲ့ပရိသတ်တွေအားလုံးကျေးဇူးတင်ပါတယ်ဗျာ VOA American တိုင်းရဲ့မနက်ပိုင်းအစီအစဉ်လေးကိုဒီမှာပဲအဆုံးသတ်ပြလိမ့်မယ်ညတော်တော်ရှင်တွေအားလုံးပြည့်ရနေကြပါစေ VOA နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ရတာပဲဖြစ်ပါတယ်မြေမြုပ်မိုင်းနဲ့ဆက်လက်ကြံပစ္စည်းတွေကဘာတွေလဲမြေမြုပ်မိုင်းနဲ့ဆက်လက်ကြံပစ္စည်းတွေဟာပုံစံမျိုးစုံအရွယ်အစားမျိုးစုံအယောင်မျိုးစုံရှိနေတတ်ပြီး
တတူဝါယာကျိုးပလတ်စတစ်တွေနဲ့အပြင်တစ်သားနဲ့ဝါတွေနဲ့လည်းရှိနေတတ်ပါတယ်။မြေမြုပ်မိုင်းဖြစ်တဲ့နေမိုင်းတွေဟာအချိန်တွေဘလောက်ကြာမြင့်နေပါစေပေါက်ကွဲနိုင်ပါတယ်။မိုင်းတွေဟာတံမွားဘေးဒဏ်တွေဖြစ်တဲ့မိုးသဲထန်စွာရွာသွန်းတာ၊ရေကြီးရေလျှံမှုဖြစ်တာ၊မြေပြိုတာ၊မြေကြီးတုန်ခံတာတွေကြောင့်နေရာလဲရွှေ့လျားတတ်ပါတယ်။စစ်တုံးလက်ကျန်ပျက်စီးဆိုတာစစ်ပွဲကာလအတွင်းအသုံးပြုပြီးမပေါက်ကွဲသေးတဲ့လက်ပြေဘုံ၊ကြည်စံ၊မော်တော်ကြီး၊အမြောက်ကြီးစတာတွေရဲ့အပိုင်းအစသို့မဟုတ်အထယ်လိုက်ကျန်ရှိနေတာကိုဆိုလိုတာဖြစ်ပါတယ်။စစ်လက်ကျန်ပျက်စီးတွေဟာအချိန်ကြာကြာတည်ရှိနေတတ်ပေမဲ့အချိန်မရွေးပေါက်ကွဲတတ်တာကြောင့်ထိတွေ့ကင်တွယ်ဆော့ကစားတာ၊ထုတာ၊ရိုက်တာ၊စမ်းသပ်စူးစားဆော့ကစားတာကလေးဓာတ်တွေမပြုတ်လို့ပဲတတ်နိုင်တည်းမရှောင်ရှားပါမြေမြုပ်မိုင်းနဲ့ဆစ်လက်ကျန်ပျက်စီးတွေဟာပြင်းထန်စွာပောက်ကွဲတက်ပြီးမော်တော်ရီတွေကိုပျက်စီးစေတာလူနဲ့တရိတ်ဆန်တွေကိုပြင်းထန်စွာဒဏ်ရာရတာနဲ့အသက်သေးဆုံးတဲ့အထိဖြစ်စေနိုင်ပါတယ်မြေမြုပ်မိုင်းနဲ့ပောက်ကွဲစေတတ်တဲ့ပျက်စီးတွေရဲ့ဆိုးကျိုးဟာရုပ်ပိုင်းဆိုင်ရာတွေတမကစိတ်ပိုင်းဆိုင်ရာနဲ့လူမှုစည်းဝါးဖြစ်တဲ့မိသားစုနဲ့လူမှုအတိုင်းဝိုင်းကိုပါတယောက်မှုဖြစ်စေနိုင်ပါတယ်အသက်အန္တရာယ်ဖြစ်စေနိုင်တဲ့မြေမြုပ်မိုင်းနဲ့ပောက်ကွဲတတ်တဲ့ဆစ်လက်ကျန်ပျက်စီးတွေကဘယ်လိုနေရာတွေမှာရှိနိုင်တတ်လဲပောက်ကွဲတတ်တဲ့မိုင်းတွေဆစ်လက်ကျန်ပျက်စီးတွေဟာတိုက်ပွဲဖြစ်ပွားခဲ့ဘူးတဲ့နေရာလက်စစ်တာဝါတိုင်းဖုန်းတာဝါတိုင်းတည်ရှိတဲ့နေရာလက်နက်ကင်ဖွဲ့စည်းတွေခြေဆိုင်တဲ့နေရာနဲ့အနီးပတ်ဝန်းကျင်တွေစစ်စေးရေးခဲ့တားမြစ်ထားတဲ့နေရာမိုင်းအန္တရာယ်ရှိကြောင်းပြသထားတဲ့တေခေတနဲ့ဆိုင်းပုံးတွေထောင်ထားတဲ့နေရာဆွတ်ပစ်ထားတဲ့စစ်တပ်သုံးရေတံတားနဲ့အနေအနာတဝိုက်နေရာတွေမှာရှိနေတတ်ပါတယ်စစ်ကောင်စီတပ်မှဝေရောက်တပ်ဆွဲထားခဲ့ဖူးတဲ့ကျေးရွာတွေမှာရေထွက်ပေါက်လန်းခြံအဝေလန်းမိဘူဆောက်အဝေလန်းဖျားချောင်းလန်းစပကြီးလန်းလူအုံများတဲ့လမ်းကြိုလမ်းကြားတွေလမ်းအတွေ့အတွေ့နဲ့ခြုံထူထပ်တဲ့နေရာတွေမှာလည်းမြေမြုပ်မိုင်းဖြစ်တဲ့နှင်းမိုင်းတွေရှိနေတတ်ပါတယ်။မြေမြုပ်မိုင်းအများစုဟာတွေ့မြင်ရခက်ခဲပြီးမြေကြီးအောက်မှာတမကမြေကြီးပေါ်မှာရှိနေတတ်ပါတယ်။မြေမြုပ်မိုင်းတွေဟာတလုံးမကရှိနေတတ်တဲ့အတွက်မြေမြုပ်မိုင်းတလုံးတွေ့ရှိမယ်ဆိုရင်တခြားတလုံးရဲ့အနေအကိုအထူးသတိပြုရလိုအပ်ပါတယ်။အနေဖြစ်စေနိုင်တဲ့မြေမြုပ်မိုင်းနဲ့ပောက်ကွဲပစ္စည်းတွေကိုဘယ်လိုရှောင်ရှားနိုင်မလဲတိုက်ပွဲဖြစ်ပွားခဲ့ဘူးတဲ့နေရာတွေလက်နက်ကင်တွေတက်ဆွဲခဲ့တဲ့နေရာတားမြစ်ဧရိယာစတဲ့နေရာတွေကိုလည်းမလိုအပ်ပဲသွာလာခြင်းကိုရှောင်ရှားပါကိုရင်းနှီးကျွမ်းဝင်ခြင်းမရှိတဲ့နေရာတွေကိုသွာလာခြင်းမပြုလုပ်သင့်ပါဘူးသွာလာလို့လိုအပ်မယ်ဆိုရင်လမ်းအခြေအနေတိကျွမ်းတဲ့ဒေသခံတွေကိုမိုင်းရှိမရှိကျူတီမင်းမြန်ပြီးမှသွားလာပါတိုက်ပွဲဖြစ်ပွားခဲ့ဘူးတဲ့နေရာတွေလက်နက်ကိုင်တပ်ဖွဲ့တွေတက်ဆွဲခဲ့ဘူးတဲ့နေရာတွေသွားလာမိမယ်ဆိုရင်မြေကြီးမြေစာဖွာနေတာတွေဝါယာကျိုးတတုပစ္စည်းအပိုင်းအစတွေစပတ်ဆာယာအသုံးဆောင်တွေလိုမတင်ကားဆရာတွေတွေ့ရင်မိုင်းနဲ့ပောက်ကွဲစေတတ်တဲ့အရာတွေရှိနေတတ်တာကြောင့်ချက်ချင်းရက်ပြီးတေလန်းလာခဲ့တဲ့ခြေလန်းများအားကောက်ပြီးလာရလမ်းအတိုင်းပြန်လျှောက်ပါမြေမြုပ်မိုင်းနဲ့ပောက်ကွဲစေတတ်တဲ့အရာတွေကိုတွေးမိမယ်ဆိုရင်တခြားသူတွေသတိထားနိုင်ဖို့အနီးဘက်ဝန်းကျင်မှာမိုင်းရှိတယ်ဆိုတဲ့သင်္ကေတအတူမဟုတ်ဆိုင်းဘုတ်တွေကိုပြုတ်လုပေးပါမြေမြုပ်မိုင်းနဲ့ပောက်ကွဲစေတတ်တဲ့ပစ္စည်းတွေကိုတွေးမယ်ဆိုရင်ထိတွေ့ကင်တွယ်ခြင်းလုံးဝမပြုတ်လုပါနဲ့ပောက်ကွဲစေနိုင်တဲ့ပစ္စည်းတွေကိုတစုံတစ်ခုနဲ့ပြစ်ပေါက်တာတွေမပြုတ်လုပါနဲ့အထူးသဖြင့်ကလင်းငယ်တွေဆောက်ကစားခြင်းမပြုလုပ်မိစေဖို့မိဘတွေအနေနဲ့တတိထားသားမြေပါပောက်ကွဲစေတတ်တဲ့တန်ရဖြစ်ဖွယ်ပစ္စည်းနဲ့မြေမြုပ်မိုင်းတွေကိုတွေ့ရင်သဆိုင်ရာအာဏာပိုင်ကာကွယ်ရေးတပ်ဖွဲ့တွေကိုအသိပေးအကြောင်းကြားပြီးလိုအပ်လျင်ရှင်းလင်းပေးဖို့အကူအညီတောင်းခံပါကနေယောဒီထိုင်းသတင်းဌာနကနေထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မားတွေဗီဒီယိုအစီအစဉ်တွေနဲ့ FM ရေဒီယိုအစီအစဉ်တွေကိုပရိသတ်တွေအနေနဲ့တစုတစည်းတည်းကြည့်ရှုချင်တဲ့ဆိုရင်
www.kannadawadichain.org website မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။အင်္ဂလိပ်ဘာသာနဲ့ဖတ်ရှုမယ်ဆိုရင်တော့ www.kitnews.org website မှာဝင်ရောက်ဖတ်ရှုလို့ရပါတယ်။ဒါတွေပြင်ကန္နဝတီထိုင်းရဲ့လူမှုကွန်ရက်စာမျက်နှာ YouTube နဲ့ Instagram တွေမှာလည်းသတင်းဗီဒီယိုတွေကိုဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။ကံခံရအောင်လို့ဆော်တင်တီများနိုင်ငံကိုရင်တွမဟုတ်ဒေါ်အတွင်တွာလာရ၌ဒုံနဲ့၆လန့်ချင်းချင်းတက်ပေးချင်းများပြုတ်လို့ရန်အထူးတစ်ဖြင့်နည်းနည်းစောစောနဲ့ညနေနေဝင်ကြီးတာရောအချိန်များကောက်ရိုက်ချင်းနဲ့ကောက်လိုင်းခြုံွယ်တစ်ပုံဝါပုံစတီတို့ကိုကြိုက်တွယ်ရွှေ့ပြောင်းလျင်ဥစွာရိုက်ပုတ်အတံပေးစစ်စီပြီးမှကြိုက်တွယ်ချင်းပြုတ်လို့ရန်မချက်မွေးသည်နားမရှိတော့လဲကျတော့အတန်လူတန်ချင်းနေတံများကြောင့်ဖြစ်ပေါ်လာသောတုတ်ခံမှုများကိုခံစား၍ကြောက်တတ်သည်တွာလာရတွင်လက်ရှိဖဏတ်ကိုစီနင်းအသုံးပြုရန်ညအချိန်တွင်တွာလာရ၌လက်ကူစွာမြင်နိုင်ရန်ဓမ္မီမိတုတ်တွမဟုတ်မိအိတ်အသုံးပြုရန်တွေးများနဲ့တိခေါစတီတို့ကိုလက်နဲ့ရမ်းလိုက်ခြင်းမပြုလို့ရန်နေအိမ်နဲ့ခြံဝင်းအတွင်မွေများမခိုအောင်နိုင်စေရန်အတွက်ခြုံပုံးနဲ့အမိုက်တရိုက်များကိုရှင်းလင်းထားရန်ထင်းချောက်ပုတ်ထဲမှမွေများခိုအောင်နေတတ်သည့်ဖြင့်ထင်းချောက်များကိုအိမ်နဲ့ဝေးရမှာထားရှိပါနေအတွင်ရှိမွေများမဝင်လာနိုင်စေရန်အိမ်နေရန်တွင်မွေဝင်နိုင်တော့အပေါက်များရှိပါကပိတ်ပါမွေများအိမ်ပေါ်တက်တက်၍အဲ့ရဝင်ချင်းတွင်အဲ့ရကိုဂရုစိုက်စစ်စေရန်အဲ့ရကလေးကိုမြေပြင်ကျန်းပြင်အထက်မြင့်ထားရန်ချင်းတော်ထောင်အဲ့ရန်ချင်းတော်ကြီးကြီးရဲ့အလဲတွေအဲ့ရန်အိမ်မွေးတိရစ္ဆာန်များဖြစ်တော်ခွေးကြောင်ငန်းစတီတို့ရဲ့အော်တန်နဲ့အပြုတ်မှုကိုကြည့်ချင်အဖြစ်မွေးရှိနေခြင်းကိုတိနိုင်၍၎င်းတတဝါများကိုမွေး၍မွေးစိုးအန်တီယံမှကာကွယ်ရန်အစိမ့်ရှိတုံးမွေများကိုဘေးမဲ့ပေးရန်မွေးဤတဘာဝရန်တူများဖြစ်တော်တိုင်ငယ်ဇီကွက်မွေပါဒေါင်းငယ်များကိုဘေးမဲ့ပေးရန်မွေးဤအစာဖြစ်တော်ကြွက်ကြက်ခိုစတီတို့အားအိမ်နီးဝန်းကျင်တွင်မထားရှိရန်နေအိတ်ထဲတွင်ဟင်းစားတရိတ်ဆံများကိုမွေးမြူခြင်းမပြုရန်မွေများသည့်နေအတွင်တို့အစာလာရှာတတိအတွက်အစားအစာများနဲ့ရေများကိုဘုတ်ပိတ်ထားခြင်းဘုတ်ပိတ်ထားသောအုပ်ခွဲဖြစ်ထားရန်အိတ်တွင်ရှိအုပ်ခွဲများအတွင်မွေများမခိုအောင်နိုင်ရန်ဖုတ်အုပ်ထားခြင်းဖောက်ထားခြင်းများပြုလုပ်ရန်မွေနှင့်ရေဆိုင်တွေ့ပါကဒေါက်တာထွက်အောင်ရန်ပြုခြင်းမှရှောက်ကြည့်ရန်မွေတေးကိုကတ်တွေ့ရာတွင်လည်းတတိထားရှိရန်အဆွေများနဲ့မတော်တဆသီးမိရမှာလဲအစိတ်ဝင်နိုင်ပါသည်မွေအတေနှင့်အခြားတူများကိုစားနောက်ချင်းမှရှောက်ကြည့်ရန်မွေမှာမတည်သေးပဲအန်တီယဖြစ်နိုင်ပါသည်ဩဂတ်စ်လ23ရက်နေ့အတွက် KTN FM မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်တွေကိုနားဆင်ခဲ့ကြရတာပါ KTN FM ကိုနားတော်သားဆင်ခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်Greening ပြည်သူပြည်သားအားလုံးတောကကင်းဝင်ပြီးဘီကင်းလုံခြုံကြပါစေလို့ KTN Fan ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရရှင်ကျမမွန်ညာပါ